那里大大大林场外，长城阿五年都多啊！我在那里长东呀，西城东五年。在那家老人这边的，可能那长那是在后面，阿都完了超越，不得后面。上海那些我好像我那边那边来一点吧。那来嘛，将来那不大话的，人家那边的那不下定价的，不容易不下定，阿爸应该是的。那么。
没到晚点，没到晚点，老内人，老内人，有些白都出在你，有些白都出在你，没到晚点，没到晚点，老内人嘞，老内人嘞，有些老累呀，有些老累呀，没到吧，没到吧，路遥心也跟在你，路遥心也跟在你，龙路心奔，龙路心奔，兄弟们，到晚再叫我了。那边马路，你家有猪，长满不少。沿路那河，远远数的，我都那边见面的过。前面几路，咱得有的，那路你不跟马路。我把那啥的，把那啊，不要去了。把那门边那个，不要弄个山的，啥比较稳噻？把他们山我要他们了。不要弄个山的，我就牛你的。不要回来，还有没有人呢？把老金牛在干的来着，不要浪费这个了。哦，这个大事也没见过，这个吧，干毛鱼的，干毛大鱼的，喂，大鱼的，五点多嘛，天，蛮难命啊。那些没喊单没，是不是啊？钱交不了了，哎，这个我不晓得。啊，两瞬间的，好了，哎，咱的那旁边的，他说大山的，我说了，他说大山的下边，哎，就是比较咱老瞬间，他问你这个了，瞬间，谁瞬间不是？我应该是把那鼻子弄出来，他那边的话，他那边弄得没得。不提啊，这人家都嘛不为你话单弄得的，人家。第八才过年。啥年？第八才过年。你咋着？还在挖坑。还在挖坑。还在挖坑。人家都嘛，他这边有的没皮了，隔离人哪里没？不离人家。第八才过年那边。我问你话，咱都这里人，你有人，你说不要老了嘛？妈的，没我熬老母，你有人，你有人，我那哪里帮不着了？我问你话，咱都这里人，我问你话，咱都这里阿婆人少，咱就不来得苦呀，对吧？不问你话，谁弄来比这阿爹娃的比较熬命？他说话是人呢，啊，不然别娃老老给妈咪丢开了。这咱娃的是阿江就没事了，爸不，主要是撇了家了，你妈呗，对，这爸不弄了，弄个这娃的呀，白干他了，对了。没得了，没得了。现在老王，俺们龙安的博瓦头比较傲慢。哦，地博瓦，地博瓦，地六地六撇开。地博瓦呢？地博瓦，地六撇，地博瓦，地六啊，地六撇下来，地六阿江，地六阿九家，阿江就是咱母队。嗯。阿拉不为你话，咱老队里头的，谁话的比较闽南的？阿不闽南母路，阿拉谁阿对方撇的？阿为啥？对起，有百姓，百姓的。俺们的偏嘛呀？嗯。这伢子伢子，咱们。他家这个谁也没喜欢那些，那个呀的的，那是我看到过，都都撇来了，有啥的那个呀的的，那是谁的谁的，阿江的呀嘛，背过给他的，阿伟家的呀，伟伟家撇。阿的呀，你看，你说别老弄啊，单杠杨过呀，单杠杨的单杠不中了，一把十块钱，一把十块钱是啥？人家是别，这苦老老的撇别人的，哎呦，那个命了，那苦老的在娃的不露馅的家。哦，这是阿伯里巴家抢山的，这是南云巴伊玛嘎瓦，这是抢山的家，这是胡老子，木伊的家，胡老子，木伊的家，木伊家，这家刚就没刚就抢山边的家，他就明年拿出来了，明年那可不，我这后也三年送哈，把的，木伊真的，对对，对面来了，那是，这票票木伊的，这票票对你来的，不要让你对方这个朋友嘛听了，他还没进来聊嘞。他不要刚就出就看山的家了，都把都撇了那么大的，也他干木不干呢。哎嘛，反正对吧？这个人他的家呢，也他干木不干呢，嘛把他。他还不留东西了，哦，我也在那玩，啥都都看山的家。啊，这个嘛，刚阿哥都看，是不是？别留嘛，刚就落去了，好了。那边家的家来不过的，刚就看山，把那里都刚就看山的家。哦，这个地六古都干的是六。还有没有啊？宝娃的口也，路的娃的也，刚就没刚就，刚就干干那干，就我对面的，感觉他干木不干，不行完了，对吧？这个不行了，他娃的也，他们的娃的也，刚没去了那么，刚就实现不了，撇家呀的，没家，对家呀的，啥子的啊啦？我一家不是也等下了，没地了，孤独干，阿孤独干的，老没家的，阿孤独干，阿孤独干了呀，他娃的也，把撇家了，等下他这个干的也的老家了，等下他讲。那那边是呀，那马路边，那又是在不里站的，娃娃的苦，娃娃的苦，不里站的那家就是的，那那家就底下的全部不里站的，不里站的那又别啦，没别的嘛，啥子啦都是。
ပရိသတ်နဲ့နာယုတ်ကြောင်းပဲနမရူပပစ္စယသလာယရဏအသိဉာဏ်အယရဏ6ပါးဖြစ်ပေါ်ပြီလားအသိဉာဏ်အယရဏ6ပါးသာမျက်စိနာနာလျှာကိုစိတ်အသိဉာဏ်အယရဏ6ပါးဖြစ်ပေါ်လားတရှာမို့ပေါ့ဒုတိယပဲသာလို့ပြောရတယ်အဲ့အသိဉာဏ်အယရဏ6ပါးဖြစ်ပေါ်လာပြီတဲ့နောက်အဲ့ဒါသလာယရဏပစ္စယဖတ်တော့အသိဉာဏ်အယရဏ6ပါးကအသိဉာဏ်အယရဏ6ပါးနဲ့ဘာလို့တွေ့တွေ့ရှိတတ်တယ်အသိဉာဏ်အယမျက်လုံးဒီဘာလို့တွေ့ရှိလားရူပါရောအစင်းနဲ့တွေ့ရှိနာသည်အတန်နဲ့တွေ့ရှိတယ်။နှာခေါင်းသည်အနံ့နဲ့တွေ့ရှိတယ်။စာသည်ရသာနဲ့တွေ့ရှိတယ်။ကိုယ်သည်အတွေ့အထိဖော်တော်ပါနဲ့တွေ့ရှိတယ်။ဟုတ်စိတ်သည်တွေးကြောကြံစည်မှုဆိုတဲ့ဓမ္မရနဲ့တွေ့ရှိတယ်ဒီက။အဲ့ဒါအပြင်အရဏ6ပါးတွေ့ရှိမှုဖတ်တာ6ပါးအရဏပြည့်ဖတ်တာပစ္စယဝေဒနာအဲ့တွေ့ရှိမှုကဘာလို့တလဲခံစားရတယ်ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏှာခံစားရလို့ဘာဖြစ်တယ်ဆွဲလန်းတယ်နဲ့တဲ့လို့ဒီတဏှာပစ္စယဥပါရဏမလွတ်တော့ဘူးဆိုတော့ဥပါရဏဆွဲလန်းတာခိုင်ပါတော့တယ်တဏှာလိုချင်တဲ့သဘောလောက်ဥပါရဏပစ္စယဘောအဲ့ဒါနောက်ထပ်ကာမဘဝတော့ခါတယ်ဘဝတက်ကိုပြောရအောင်အဲ့ဒါအမြင့်တွေ့တာအမြင့်တွေ့တာပြောတော့နော်အမြင့်ကုတ်တာနောက်ဘဝအကျိုးပေးဘူးလားဘဝအဲ့ကာမဘဝသာလားမဟုတ်နောက်ဘဝအသစ်ဖြစ်ဖို့ရကုသကအကုသဒီဘဝတော့ကုသကအကုသကလည်းကာမဘဝဟုတ်လားနောက်ဘဝမှာလာပြီအကျိုးပေးအကမောဘွားပစ္စယဘွားပစ္စယဇာတိနောက်တစ်ပတ်တဘွားမွေးပြန်ဇာတိပစ္စယဇရာမရဏဇာတိပစ္စယဇရာမရဏအဲ့ဒါသူကမွေးပြန်တယ်အိုးမယ်နာမယ်သိမယ်နောက်တစ်ဘွားလဲသွားပြန်အဲ့လိုမျိုးသားနေတာပရိစ္ဆာသမုပ္ပါဆက်ရဟသဘောတဘွားရဲ့ဖြစ်စဉ်ပြည့်စဉ်အကြောင်းကျဆက်နေမှုသဘောကိုခရီးအောင်တော့ပါအေးပါစကအပင်ရနေမြင်လားအဲ့ဒါဝိထုတွေဖြစ်တာဟမ်ဝိထုတွေဖြစ်တာအတမ်းမရှိသေးပါဘူးဝိထုကဖြစ်တယ်မရှိဘူးတတ်ရှိတော်ဟာတတ်မဲ့မဖြစ်ဘူးရုပ်ဖြစ်စင်မတူဘူးဟာအဲ့ဒါဝိထုဆိုလူတွေဒီဆင်းလို့ဖြစ်တာဒါဥဒ္ဒဇရုပ်တွေသူ့အတူကလာဗီဇာနီယာမှာဥဒ္ဒနီယာမှာသဘောတရားတွေဖြစ်တာအဲ့တစ်ပင်ရဲ့သူ့အကြီးကြီးတာအဲ့ဒါအတမ်းမရှိဘူးသူကဥဒ္ဒနီယာမှာသဘောတာဘလို့တိတဲ့စိတ်မရှိဘူးဥဒ္ဒနီယာမှာသောဥဒ္ဒရထောက်ပံ့မှုကြောင့်လေဟောရည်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 လေအဲအဲ့နဲ့ခါလာနေဟာလာလူလုပ်တာအသိပ္ပဏ္ဍလူလုပ်တာသူရဥဒ္ဒနီယမှာတဘောလားဟောမြေဓာတ်ထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါထောက်ပံ့လာလားဥဒ္ဒနီယမှာသောဗီဇာနီယမှာသောတရားလည်းဖြစ်ပေါ်နေအဲ့ဒါတော့ဘာတည်းရဖြစ်ပုံပြက်ပုံမွေးပုံတည်းပုံသုတိပရိသန္ဓေအဲ့လိုမျိုးလိုက်ပြီးတော့အဲ့ဒါပါရဇိသမုပ္ပါဒ်ကိုတခါလဲအင်္ဂါစနဘာလောအနုလုံပရိလောအစုံအစံဘုရားလောင်းကစိတ်ထဲမှာကြောစီအောင်မပြေလားဒါတည်းရခင်ဗျားတို့ညာကခင်ဗျားတို့သိတဲ့နေတာမလို့ပရိသသမုပ္ပါဒ်ကိုကျင်းအတိတ်ဘဝအကြောင်းနဲ့ပစ္စုပန်အကျိုးနဲ့ပစ္စုပန်အကြောင်းနဲ့အနာဂတ်အကျိုးနဲ့အဲ့လိုလာတယ်နော်အတိတ်ဘဝအကြောင်းနဲ့ဒီဘဝဖြစ်ပေါ်လာဖို့ရဘုရားလောင်းရဲ့ညမှာထင်ပါပေါ့တရဝရမွေးနေကြဖြစ်ပေါ်နေကြဖြစ်ပေါ်လာပြီးတော့ကောင်းကျိုးမကောင်းကျိုးတွေခံစားနေကြဘာဖြစ်လို့အတိတ်ဘဝကအကြောင်းရှိတယ်အတိတ်ဘဝကအဝိဇ္ဇာတဏှာတဏှာဆိုတဲ့လိုချင်မှုကြောင့်လည်းဖြစ်တတ်တယ်အဝိဇ္ဇာဆိုတဲ့မသိမှုကြောင့်လည်းဖြစ်တယ်အဝိဇ္ဇာအကြောင်းဘာဖြစ်လားကုသိုလ်ကအကုသိုလ်ကတော့လည်းကံသင်္ခါရတွေပြုလာကြကံဉာဏ်ကုသိုလ်ကံလောက်ရင်ကောင်းတဲ့ဘဝပရိသန်ကိုရောက်လာအကုသိုလ်ကံလည်းမကောင်းတဲ့ဘဝပရိသန်ကိုရောက်လာမွေးလာကောင်းကျိုးမကောင်းကျိုးခံစားရတာအဲ့လိုအတိတ်အကြောင်းပြည့်စုံမှုအဲ့ဒါအတိတ်အကြောင်းဟုတ်လားအတိတ်အကြောင်းပြည့်စုံမှုကြောင့်ပစ္စုပန်ဘဝမှာမွေးလာတဲ့အခါမှာအရအတွင်းအရဏ6ပါးလို့ခေါ်တယ်မျိုးစိနာနာလျာကိုအပြာရဏ6ပါးဆိုတဲ့အဲ့ဒါအစဉ္အနာတအရသာအတွေ့အထိအဲ့နောက်ခုတွေ့လိုက်တဲ့အခါမှာခံစားမှုဆိုတော့ဝေဒနာ6ပါးဖြစ်ပေါ်တော့ဝေဒနာ၆ပါးဖြစ်ပေါ်ပြီးတော့လာပြန်တော့တခါအဲ့ဒါကပစ္စုပန်အကျိုးတယ်ဝေဒနာထိအောင်အဲ့ဝေဒနာရှိခံပြီးတော့တဏှာဥပါဒံကာမဘဝအဲ့ဒါကြတော့နောက်ဘဝဖြစ်ဖို့ရအတွက်အမြင့်ပြန်တွေ့သွားပြန်နောက်ဘဝဖြစ်ဖို့ရနောက်ဘဝဘဝတန်တရားမဆုံးသေးလို့မို့နောက်ဘဝတစ်ခုအသစ်ဖြစ်ဖို့ရဒီဘဝမှာစုဆောင်းထားရတယ်ကံတရားရတယ်အကမောဝါနဲ့အချိန်ခံပြီးနောက်ပြန်ဇာတိဇရာမရဏဆိုနောက်တော့ဘဝသွားပြန်အဲ့ဒါအနာဂတ်ဘဝရဲ့အကျိုးတွေဖြစ်သွားတယ်။အင်းဒီဘဝအနာရှိတယ်နောက်ဘဝကျဘူးဝင်ဘူးရယ်။
ဟာဒီဘွားခံအာဟုတုကံကြောင့်ဖြစ်တာတဲ့နောက်ဘွားပြုတ်မှာတော့ဒီဘွားလောက်တဲ့ဥစားနောက်ဘွားကူပြန်ဟုတ်ဒီကူပါလေအဲ့ဒါတော့မကူပါဟုတ်ကူတတ်တယ်နော်အကြောင်းအကြောင်းအဲ့လိုမျိုးကြည့်ပြီးတော့မြတ်စွာဘုရားလောင်းတော်ဟာတရားပင်ဟာအားလုံးတဘောတရားဖြစ်ပုံပြက်ပုံရုပ်တရားနံတရားအားလုံးကိုစူးစမ်းဆင်ခြင်ပြီးတော့သုံးသပ်လိုက်တာဘာဖြစ်လာဒီပရိစ္ဆေသမှုပဲအင်္ဂါ12ပါးလုံးကိုဝိဝဒနာဉာဏ်ပြင်ပြီးတော့ရှုလိုက်တယ်အဲ့ဒါအဲ့ဒီဝိဝဒနာဉာဏ်တော်ရဲ့အစဉ်အတိုင်းတရားလောင်းတော်ဘာဖြစ်လာပရိသန္တိဉာဏ်တော်၄ပါးအမရဏဉာဏ်တော်၆ပါးဘောဓဉာဏ်တော်၁၄ပါးအာဝဏိယဉာဏ်တော်၈ပါးဝေဒာရဇဉာဏ်တော်၄ပါးမြတ်စွာဘုရားရှင်ရဲ့ဂုဏ်ကျေးဇူးတွေအကုန်လုံးပြည့်စုံပြီးတော့လာအားလုံးလောကအလုံးအကုန်လုံးကိုပြည့်နိုင်ပါလေဆိုတာသဗ္ဗညုတဉာဏ်တော်ကိုရောက်လာကြတယ်ဘုရားပြည့်ကိုရောက်ဘုရားပြည့်ရောကသမလပြည့်နေအာယုံမတက်ခင်မိုးတော့လင်္ကာကြီးကြီးကသမလပြည့်နေပဲဘုရားဖြစ်ပြီးတော့ကသမလကိုတက်အောင်လာဘုရားလုံးတော့ဘုရားဖြစ်ကိုလည်းရောက်ရောလောကကြီးတစ်ခုလုံးကိုဘုရားလုံးကမြင်တယ်ဘုရားဖြစ်ပြီဟုတ်လားအမတော်ဝမ်းသာလို့ဒီလိုဘုရားဖြစ်ဖို့ရမြင်လွဲတာမဟုတ်ဘူးဘိသိင်းကဘာတဲ့သိင်းပါရင်ဖြစ်ပြီးတော့မှဘုရားဖြစ်ကိုရောက်လာကြဘုရားဖြစ်လာပြီဆိုတော့လောကကြီးမှာအောင်ပွဲကြီးတစ်ခုပဲဟုတ်လားဘုရားဖြစ်လာလို့ခမရလို့ခုလိုကိုရင်ဝေ့ရမယ်တူတော်တရားတွေနာခွင့်ကြခွင့်ရဘုရားသာမရှိခဲ့တာလည်းမရှိအဲ့မှာအောင်တဲ့အနေနဲ့ဝန်တာတဲ့ဥရန်ကျွင်းတဲ့ဇာကားဒီမှာရှိအနေကဇာတိတန်တာရံတန်တာဝိတ္တအနိဗိတံကဟကာရံကဝေတံတောဒုက္ခဇာတိပုဏ္ဏပုဏ္ဏကဟကာရကဒိဋ္ဌောတိပုဏ္ဏဂေဟံနာကဟံတိဘဘာတိဖာတုကဘဂကဟကုတံဝိသင်ကတံဝိသင်ခါရံကတံစိတ်တံတဏနာံခယမစ္ဆကဘုဏဘုဏဘဝတန္တရာဖန်ကာလင်ခန္ဓာဝဇ္ဇအမြင့်မပြတ်နိုင်မဇာတိယောနိလေတွေလက်ပတ်ဖွေလျက်တန်တေဆွဲမိဒီနေဖြစ်ပွားရခြင်းတွင်ဒုက္ခတန်တေဇာတိခန္ဓာရှိလင်ဇာတိဇရာမရဏတို့မကွာနောက်ဆက်ဝင်နှိပ်စက်သည်ဖြင့်တတ္တချမ်းသာမဟုတ်ပါဘဲလောစွာညွန့်နှံပင်မဆင်းရလာပြီဤတတ္တမထိုကြောင့်အဟံဖယအလျာသူမြတ်ငါသည်ကဟကာရံဒုက္ခဆက်လင်ခန္ဓာအင်ကိုကျင့်ကျင့်ကြိုးကိုတိဆောက်လို့သည်အယုတ်တမအကြောင်းရဲ့သမှုရိယသစ္စာဖြစ်သောတဏှာယောက်ျားလက်သမားကိုဂါဝေတံတော်လက်သည်ဆင်းဆက်ဘယ်သူဖြစ်ဟုဆင်းဆက်ထောက်လန်းစူးစမ်းရှာဖွေလျက်ဝါစူးစမ်းရှာဖွေသောဖယအလျာသူမြတ်ငါသည်အာနိဗိတံအာနိဗိတံတော်ဒါနာယောက်ျားလက်သမားကိုပိုင်းရှားထင်းထင်းလင်းလင်းမြင်သည့်တပ်ပညုဒ္ဒညမာကိုကဘာတံဘာနုကိုယ်ငါမရသေးသည်ဖြစ်၍ဝါငါမရသေးသောကြောင့်အနေကဇာတိတန်တာရံဘဝများစွာတန်တရာကာလပတ်လုံးတန်တာဝိတံခန္ဓာငါးစက်ဒုက္ခစက်ကိုကြောက်လျက်ပင်လျင်ငါမခင်မဲတန်တရာဟောခြားရဟ၌မယမနာတဖာပါလင်ပြည်သွားခြင်းလည်းကြရလေခြင်းကာဂရကဒုက္ခဆက်လင်ခန္ဓာအင်ကိုကျင်ကျင်ကြိုးကိုတိစားလို့တဲ့အယုတ်တမအကြောင်းရဲ့သမုဒယသစ္စာပြည့်သောတဏှာယောက်ျားဟဲ့လက်သမားအိဒါနိဖျားဖြစ်လာယခုအခါ၌ဒွန်သင်တဏှာယောက်ျားလက်သမားကိုဒိဋ္ဌောသဗ္ဗညုတဉာဏ်ကိုရသည်ဖြင့်ဒိဋ္ဌထင်လင်းငါမြင်အပ်သည့်အသည့်ဖြစ်ပေ၏ဒွန်သင်တဏှာယောက်ျားလက်သမားသည်ဂေဟံဒုက္ခဆက်လင်ခန္ဓာကိုအတ္တဘောတိဟုသောအင်ကိုပုဏ္ဏနာဂာဟတိနင်းချေနလနဲ့တကူလေးမလျံရှင်ညံပစိန်ဖြင့်လေးချိန်ဖြတ်ခေါ်အမျက်ပြုတ်သည့်တင့်ကိုယ်တူဟာနေဖြစ်ပြီးမှန်သောကြောင့်တဖန်ထက်လောက်နင်းဆောင်နိုင်တော်မူမဟုတ်ချေဒေသင်တနာယောက်ျာလသမယေတဘာတခုမကျွန်းခပိုင်းအုံသောအလောင်းဆောင်ကုန်သောဖာသူကအခိုင်အမာတိဆောက်ခန္ဓာအုံနေဟုသောဘုံကုံးပြောက်၏ဖုတ်လျောက်တိုင်းမြာကိလေသာတရားတို့ကိုဘာခါဝါဒနာအငွေတက်နဲ့တကားဝအနုတရားတက်တွေကြံမရှိအောင်စည်စည်ကြည်မြတ်ငါချိုးပြအကုန်မြင်ဒါကုတံသစ္စာလေးနိဗ္ဗာန်လင်းကိုမြင်ခွင့်မပေးဝိထဝိအောင်အရေးကလန်တာဟံပိတ်ကအဝိဇ္ဇာတိဟုသောအေးအထုကုန်ဝိသင်ခတမုံမုံကြီးမွာငါဖြတ်ချအဲ့လေပြင်စိတ်တံကလေးသားဟုမြို့အညေကြီးကင်းဝဲဖြူလင်းငါဖြားရစိတ်အစင်းသည်ဝိသင်ခတံသင်္ခါရစကွင်းဒုက္ခခပင်းမှာလောက်ကင်းရမနတ်နိဗ္ဗာန်သို့ဓာတံအာယုံမျက်မှောက်တန်တိတသတိပေါက်သည်ဖြင့်ဆက်ရောက်တတ်ဝင်မိလေဖြင့်အဟံသုံးလောကထိုတာငါဖရသည်တဏှာနံခယံတဏှာတရာရရှိပ၏ပြပြကုန်ခန့်ရအတောခယစရုဋ္ဌမတ်ဖို့သောဂတောစက္ကဝါရိုက်ချောင်းတိုက်တတော်မှနဘောင်းပြမကောင်းတင်ညာလျက်ကြည်သာဝမ်းမြောက်ငါဆက်ရောက်ခဲ့လေပြီအာဓုသာဓုသာဒါတ
ူကဘုရားလောင်းတော့ကဘုရားဖြစ်ပြီးတဲ့နောက်မှာဦးရန်ကျူးရင်လားဟမ်အဲ့ငါလက်သမားကြည့်ပါဦးငါလက်သမားကခန္ဓာကိုယ်အဖက်ပါဖာမတိဆက်လာတဏှာပြောတာဝိဇ္ဇာတဏှာပြောဒီညမှာသူကရတော့ကဆုံးလာပြကြတရက်နဲ့ဇာတိစာကအိုရန်ကျူးရင်အပလာဒိတာပြန်ဝါထိုင်နေရင်နေပြတာငါဒီအပရာဒိတာပြန်ကြောက်ရပါရမီဆေဘာတရားကိုမြောင်များစွာသူမတူတောင်ဖြစ်ခြင်းပြလက်သင်းနဲ့ကာဘာတသိန်းကာလပတ်တော့ရှင်းလင်းခဲ့ရတယ်ဒီပြန်တော့ရဖို့မလဲဘူးငါတူခဲ့ရတာလေးလဲအားမခေါင်းပြလူခဲ့ရလက်မနေမျက်လုံးလူခဲ့ရလက်မနေသားသမီးတွေလူခဲ့ရလက်မနေမရီဒေဝီကတူတာအမနာချက်လာသောသတိမရောက်လူခဲ့ရတာလဲမနေဘူးကျုံပြုတ်လို့ခိုင်းရတာလူခဲ့ရတာလားမနေဘူးဖျားလောင်ခေါင်းပြလူခဲ့အတက်ကိုလူခဲ့ရတယ်အများကြီးပေါ့နော်အာဇာနည်မြောင်မင်းဇတ်တော်လို့ပါလို့ကျင်းကြစီပြည့်လဲခရဲသိမ်းမကပြောတာရတ္တမဘစရုထတဲ့တမဘကဝင်စားပြအာပါရာဇိတာပလင်တော်ပေါ်မှာပဲဖရာလောက်ဘယ်ညက်နေလဲ9ရက်နေတယ်အာကဆလာပြကြတရက်နေဖရာပြတရက်နေရနေပြီတော့တနေ့ဘလောက်ခရဲသိမ်းမကပြောတာရတ္တဘဇံတမဘကဝင်စားဝိမုတိချမ်းသာရတ္တဘချမ်းသာခါသာသုံးဆောင်ပြီအဆလာပြတဲ့ညင်းဦးရညင်းရင်ပထမပရိသတ်ဘဘတရားကိုအဝိဇ္ဇာတစ္ဆေယသင်္ခါရအဝိဇ္ဇာဟုတော့အကြောင်းကြောင့်ပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရသာမတင်ဟာရသဘောတရားတွေဖြစ်တယ်။ဒါအနုလောမအဝိဇ္ဇာချုပ်လို့တင်ဟာရဆိုင်ရာချုပ်တယ်ပရိလောမအပြန်ပြန်လန်လန်ဘုရားလောင်းကစဉ္ညာစဉ်းစားပြီးတော့နေ။နော်။အဲ့တော့စဉ္ညာစဉ်းစားပြီးတော့တမောင်းဝင်စားပြီးတဲ့နောက်မှာနော်။ပရိသတ်သမဘတရားလုံးစားနုလုံပရိလောမဖာမန်သုံးစားစဉ္ညာတော်မူတာမြတ်စွာဘုရားရှင်ညာနာမှာအဝိဇ္ဇာဆိုင်တဲ့အကြောင်းတရားတင်ဟာရဆိုင်တဲ့အကျိုးတရားတွေမယမနာဖြစ်ပွားမှုတွေသန္တရာဝတ္ထုကဖြစ်စဉ်အနုလုံသဘောတရားမသိလို့အဝိဇ္ဇာကုသိုလ်ကအကုသိုလ်ကကုသိုလ်ကအကုသိုလ်ကြောင့်ပဲသရဝရီကမယမနာတပွားပြီးတော့ဖြစ်ကြတယ်ဓာတ်တွေချုပ်ရင်ဓာတ်တွေပြတ်သွားတယ်ဆိုတာလည်းဟုတ်လားအပြားလားမြင်အာတင်္ဂါရီကဇောအစဉ်ဝန္တာဓာတ်တွေဩခွက်တွင်ထောဘတ်ကိုဖြစ်စေစီကိုဖြစ်စေလောင်းထဲသောအထူးဩခွက်ပြစ်ပြီးတော့ပိုလျံသောထောဘတ်စီအပြင်သောလျံထွက်ပြီးတော့လာတယ်ရသော်ဘုရားကြီးဟာရယဝတ္တနှလုံးအိမ်လို့ဩခွက်မှာတရားသဘောတွေတိုးရည်တိုးရည်ပြီးတော့ထင်လင်းသိမြင်ပြောလာအရာဘုရားမြင်လာတဲ့အခါမှာညပညာညာရှိတော်ရတဲ့ပိဋိတရားခန္ဓာကိုယ်မှာမဆက်အပြင်ကိုလျံပြီးထွက်လာတယ်ဘယ်လိုထွက်လာလဲဆိုတော့အဲ့ဒါဒီမှာထပ်ပြီးတော့ဥဒင်းကျွင်းရင်းတယ်အဲ့အပါရဒိတာပလင်တော်ပေါ်မှာသဒ္ဓါဝေပါတုဘုံဋိဓမ္မအတ္တပိနောဇာယတော်ဗြဟ္မဏတ္တအာထသကင်္ခဝပယံဒိသဗ္ဗယတောပဇာနာတိတယတုဓမ္မအာဒဘိနော1500ကိလေသာတို့ကိုလောစာနှိပ်ခွပူပါစေတတ်သည့်ဓမ္မပဒံလုံးလဝိရိယလည်းရှိပေထသောဇာယတောအာနာပါနာစသည်ပုဗ္ဗံသမထအာယုန်နှင့်အာယုန်အလုံးအစုံသောယုံနံဓမ္မတို့၏အနိစ္စဒုက္ခအနတ္တချင်းရာလက္ခဏာကိုအပ္ပနာခိုက်ဇမ္မဆိုင်အောင်ဆိုင်ဆိုင်စူးစူးအထူးမြတ်မြတ်ရှုဝါတံမေထသောဝါရှုဝါတံသောကြောင့်ဇမ္မနတာမကောင်းမှုဟုသမျှကိုအပပိပိသောယန္နာတခင်ဆင်မြတ်၏တဏ္ဏ၌ဇရာကျင်္ဂနာဓမ္မဘောရိပက္ခယ138ပါးတို့သည်ဟာဝေစင်းစေပါတို့ဘုံနှင့်ဥပါထင်ရှားဖြစ်ပွားကုန်ဇာတော်ကျင်သောဘောရိပက္ခယ138ပါးတို့ထင်ရှားဖြစ်ပေါ်ခြင်းကြောင့်တာဟိတုဓမ္မအဝိဇ္ဇာစရှိသောအကြောင်းတရားနှင့်တကားဝသင်္ခါရစရှိသောအကျိုးတရားတို့ဒုက္ခအစုကိုပဇာနာတိပိုင်းခြားထင်ထင်သိမြင်လေအာဒတောသောပရိစ္ဆာဒသမုပ္ပါကိုအထထင်ထင်လင်းလင်းမြင်သောအခါ၌အတ္တထုယန္တာတကံအရှင်မြတ်၏တဏ္ဍာ၌သဘာတခုမှကျွန်ခပင်းရောက်သောအလုံးစုံကသောသင်္ခင်္ခာပရိသသမုပ္ပတရား၌ယုံမှခြင်းဒောပရိသသမုပ္ပတရားကိုမသိမြင်ခြင်းကြောင့်ကာလ၃ပါးဝဲဖြစ်ပွားသည့်ယုံနာတရားတို့၌ယုံမှခြင်းတရား16ပါးတို့သည်ဝပယံဒီဝိပယံဒီနေလျံရှင်ကြောင့်စိလင်းပေါ့သို့ကင်းပြောက်ခြုံခြင်းကြကုန်၏သာဓုသာဓုသာဓုအဲ့လိုတကဆလာပိဇာတရားနဲ့မဲဒီမာယာညင်းရဲ့လယ်မရောက်တာမြတ်စွာဘုရားတို့မဲဒီမာယာကာလပတ်လုံးဒါရီကနော်အပရာဇိတာပလင်တော်ပေါ်မှာ9ရက်နေတဲ့အချိန်မှာကျွရင်းနေတဲ့ဥစ္စာတွေနားရလားအရာဒုသမအရာဒုဖလာသမဘက်ကိုအရာနေပြီးတော့ဖရားလောင်းကကျွရင်းနေမဲဒီမာယာကာလပတ်လုံးအကြောင်းအကျိုးဆက်ဆက်ပြောပဋိသသမုပ္ပါဒ်တရားကိုအနုလုံပြုနေထပ်ထပ်ပြီးတော့တခါညင်းလည်းပိုင်းတကောင်ရမ်းပေါ့နော်ခဏမိုးတော့ရမ်းပါဘုရားဖြစ်ကဆုံးလာပြည့်ညကတရားထွက်လိုက်တာဘုရားဖြစ်ကဆုံးလာပြည့်နေ့ကိုယ်မိမှာကဆုံးလာပြည့်တရားနေ့ရောက်တော့မနှစောစောဘုရားဖြစ်ပြီးတော့ခဏဒီကဇာတိတန်သာရန်စောက်ရည်ကာထာနဲ့ဘုရားဖြစ်ကြောင်းဝမ်းသာကြောင်းခဏတဏှာယောကြလက်သမားကိုပါညာ
အဲ့ဒီကားထဲနဲ့အဲ့ဒါဝမ်းသာကြောင်စကားသူ့အတူကြည့်ရမယ်ဆိုတဲ့အဲ့ဒါညကြတော့တခါဒီတရားတွေပြန်စဉ်းစားသုံးသပ်ပြီးတော့ဝမ်းသာလို့တခါထပ်ပြီးအောင်မေအမှုတော့ရမှာတခြားတခါထပ်ပြီးတော့အောင်မေပြန်တခါပစ္စည်းမရံမျက်စိမရံတန်းကောင်ရအချက်ကြတော့ထပ်ပြီးတော့အောင်မေမျိုးတခါအတန်းကြည့်နေသဒ္ဓဝေပါတုဘုံနေဓမ္မအာတာပိနောဇာယတောဗျမနတအထာတကင်္ခာဝပယံနိတ္တဘယတောခယံပစ္စယနံအဝေဒီအာတာပိနော1500ကိလေသာတို့ကိုလွန်စားနေကပူပါစိတ္တဇမ္မပရံလုံးလာဝိရိယလက်ရှိဝေထသောဇာယတောအာနာပါနာစသည်ဘုံဘုံတမထအာယုန်ညလုံးစုံသောယုံနံဓမ္မတို့ယေနေသာဒုက္ခအနတ္တချင်းရာလက္ခဏာကိုအပနာခဇမ္မဆိုင်အောင်ဆိုင်ဆိုင်စူးစူးအထုမြတ်မြတ်ရှုအားတံမိထသောဝါရှုအားတံသောကြောင့်ဇမ္မနတမကောင်းမှုသမြောက်ကိုအပပပြီးသောယန္နာတကင်အရှင်မြတ်၏တဏ္ဍနသဒ္ဓါအကျဉ်းက၌ဓမ္မဘောဓိပက္ခယ139ပါးတို့သည်ဟာဝေစင်းစေပါတို့ဘုံနှင့်ဥပါထင်စားဖြစ်ပွားကုန်၏။ဇာတော်ရှင်သောဘောဓိပက္ခယ139ပါးတို့ထင်စားဖြစ်ပေါ်ခြင်းကြောင့်ပစ္စယနံအဝိဇ္ဇာဆိုရှိသောအကြောင်းတရားတို့ခယံကုန်ခန်းရာမအတင်ကတနိဗ္ဗာန်ကိုအဝေဒီထိုးတွင်ထင်ထင်သိမြင်တော်မူလေပင်အာရတော်သောပစ္စယခယံမြည်ရသည့်အတင်ကတနိဗ္ဗာန်ပါရမတ်ကိုအတထင်လင်းလင်းလင်းမြင်သောအခါ၌အတတော်ရနာတကံရှင်မြတ်၏တဏ္ဍ၌သဘာတခုမှကျွင်ခပင်းအောင်သောအလုံးစုံကုန်သောကင်္ဃာနိဗ္ဗာန်ကိုထိုးထွင်းရမသည့်ရင်ကြောင့်ကိုယ်တွင်း၌မှဖြစ်ပေါ်လာမည်ကင်္ဃာယုံမှတရားစုတို့သည်ဝဘယံဒီဝိယဘယံဒီနေလျံရှင်ကြောင့်စင်းလင်းပေါက်သို့ကင်းပြောက်ချုံငင်းရကုန်၏သာဓုသာဓုအဲ့ဒါဘုရားလောင်းတော်ကဘယ်ရှင်လဲတန်းကောင်ရအရှင်အဲ့ဒီကနောက်လွန်မြောက်ကုသလပြည့်ကျော်တရက်နေညတော့လားဆုံးလာပြည့်နေမှာနာပစ္စည်းမယံမောတယံမနဲ့လင်းကနေတော့ဒီပရိစ္ဆေသမုပ္ပါတရားပါအနုလုံပရိလောအဖမ်းမပြန်လာသုံးသက်ကြည့်တဲ့အခါမာရိယသမဏသာသာကိုညာနာသမအသင်္ကာတိကဇောစေတုပ္ပါတတင်းတင်းဖြစ်ပြီးဝမ်းသာတဲ့အတွက်ထပ်ပြောတဲ့အခါကျင်းပြန်အရာဝေပါတုဘုန်နိဓမ္မအာတာပိနောဇာယတောဗျမနတဝုရုဘယံတိဋ္ဌတိမာရသေနံဒုရယောဝါဩဘာတယမန္တလိုက်ခံအာတာမိယော1500ကိလေသာတို့ကိုလွန်စွာနှိပ်ကပူပန်စေတဲ့သမ္မပရံလုံးလာဝိရိယလက်ရှိဝေထသောဇာယတောအာနာပါနာစသည်ဘုန်ဘုန်တမထအာယုန်နံအလောင်းဆုံးသောယုံနာဓမ္မတို့၏အနိစ္စဒုက္ခအနတ္တချင်းရာလက္ခဏာကိုအပနာခိုက်ဇာမိုက်ဆိုင်အောင်ဆဆဆဆအထုမြတ်မြတ်ရှုအာတံမိထသောဝါရှုအာတံသောကြောင့်ဗျမနတမကောင်းမှုဟုသမြောက်အပပပြီသောယန္နာတခင်အရှင်မြတ်၏တဏ္ဍ၌ယထာအချင်းခါ၌ဓမ္မဘောဓိပက္ခယ139ပါးတို့သည်ဟောဝေစင်းစေပါတုဘောနှင့်ဥပါထင်ရှားဖြစ်ပွားကုန်၏တရာဒဝက၌သူရိယယုကံတို့တောင်းဆုံးမပေါ်ထွန်းထွက်ပြုဥဒိမှုသောနေမင်းသည်အန္တလိုက်ခံအဇဒာပြင်းမိုးကောင်းငင်ကိုဩဘာတယံဩဘာပြင်းတော်မိမိအယောင်ကြီးတထောင်ပြင်းမိုက်မောင်းပယ်ရှင်ထွန်လင်းတောက်ပါလေဒိဋ္ဌိဧဝတိတကဲ့သို့သောဗြဟ္မဏတို့ရဟနာတကဲ့အရှင်သူမြတ်သည်ဒေဟိဓမ္မိတို့ဘောဓိပက္ခယ139ပါးတို့ဖြင့်မာရတိနိုင်ကာမရာဂစသည်ဆက်တော်မစ္စတကိုဝိဓုပယံဝိဓုပယံတော်မုံမုံညာညာတိုက်ဖြတ်ပယ်ဖြောက်လျက်တိတ်ထဒီပညာတန်ဆောင်ညာတော်ရောင်ဖြင့်ထုံပြောင်းထိန်တဲ့ပြူပြူပြက်လျက်နေစာနှုံးသူဒီတော်မူ၏သာဓုသာဓုအဲ့မှာဘုရားအလောင်းတော်ကဘုရားဖြစ်ပြီးတဲ့နောက်မြတ်စွာဘုရားဖြစ်ကိုရောက်တဲ့အခါကုံစလာပြီးတော့တရားနဲ့မနှက်စောစောမှာအနေကဇာတိတန်သာရန်ဆိုင်တဲ့ကာရဏဘုတ်အဲ့ရာဝေပါရုဘုံဤဓမ္မအစရှိတယ်ကားထားသုံးဘုတ်ကညကြံတော့တနေလို့တမဘဝင်စားပြီးတော့ညကြံတော့တရားတွေကိုပြန်ပြီးအောင်းမိပြီးတော့အဲ့ဒါဆင်းနေတာနော်အဲ့ဒါသိတယ်ရှင်ပြအပြမမဟုတ်အဲ့ဒါမဆိုးဘူးအဲ့ဒါတော့ဘလို့ဒီအာဖရားဖြစ်တော့ပြန်ဟောပြတယ်နော်အာအများကြီးပါတယ်ဒီဘုန်းတော်တွေကတော့ဖရားဖြစ်မှပြန်ဟောပြဒါကြောင့်မြတ်စွာဘုရားတရားဒီလိုဒီလိုကိုပြန်ဟောဒီပင်ကရာဖရားထံတော်ပါနေကိုပြန်ဟောပြဟမ်ကောင်းလိုက်ပြီဆိုအဲ့ဒါတရက်နေဒီကကိုရောတတ္တဟာတစ်ခုထူးခြားမှုတွေမှတ်ထားကြရမယ်เนาะဒီမှာအာနိမိတအဲ့ဒါမဘာဒါဘာတတ္တဟာပလင်ငါတတ္တဟာမဟုတ်လားလင်ငါတတ္တဟာဆိုတော့ကောင်းလိုက်ပြီဆိုတရက်ကနေပြီးတော့ပဲလေအဲ့ဒါကောင်းလိုက်ပြီဆို9ရက်နေအထိအဲ့ဒါပလင်မဝင်လားကောင်းလိုက်ပြီဆိုတရက်နေနေခင်းပိုင်းမှာမနက်ခင်းမှာနေစားရတဲ့ဇန်အနေကစားရတဲ့တန်တာရံကားထားနေဖျားဖြစ်ကြောင်းအဲ့ဒါဥရန်ကျင်းနောက်ပြရတော့အဲ့ဒီညမသူရတဲ့တရားတွေကိုဖျံသုံးသက်ပြီးတော့ဝမ်းမြောက်တဲ့ခါခါတာသုံးဖို့နဲ့ဥဒန်းကျွေးရင်ဥဒန်းကျွေးရင်တာလေးပဲရှိတာနော်ဥဒန်းဆိုဝမ်းသာစကားတွေပြောတာအောင်းမေးအဲ့ဒါလေးပဲရှိတာအဲ့မှာ9ရက်နေရ9ရက်တော့ဖျားအလောင်းတော့ဖျားဖြစ်ပြီးတော့9ရက်ပတ်လောက်အပ္ပရာဇိတာပြန်လည်ပုံမှာနေတာမပြင်းဘူးတထိုင်းနဲ့ထိုင်း
င်းသာစိတ်ချမ်းသာနေတယ်လူခန္ဓာကိုယ်ဆင်းရဲတော့အားရမပြုဘူးမင်းတို့လူချမ်းသာတယ်လေချမ်းသာခံစားရတော့မခန္ဓာကိုယ်ချမ်းသာလေးခံစားပြီးချမ်းသာလိုက်တာလုပ်နေတယ်ဇင်းနဲ့မိတ်သက်စိတ်ဆိုင်ရဇင်းရနဲ့ခမင်းစစ်စီဘုမားသမားလေးချမ်းသာဇန်ချမ်းသာစိတ်ချမ်းသာနေတယ်နာဖျားပြေနာခေါင်းရပလာအပလာဒီတာပလင်ပေါ်မှာထိုင်းမပြင်းမထိုင်တော့တချို့နတ်တရားတန်တရားဖြစ်လာပြောင်းနော်နတ်တရားတန်တရားဖြစ်ဘလို့တန်တရားဖြစ်နေတယ်တချို့နတ်တရားမသိရပုထုဇဉ်နတ်တရားအော်ဖရားမဖြစ်သေးဘူးနေမှာဟုတ်လားဘလို့တွေ့ဖရားမဖြစ်သေးဘူးနေမှာဖရားဖြစ်မှာဆက်ပြီးတရားထုတ်เสียရှိသေးတယ်နေမှာသူတို့ဆိုတဲ့မှာအဲ့လိုတွေ့ရင်အဲ့လိုတွေ့ပြီးတော့သူပါအဲ့ဒါနဲ့ဖရားမဖြစ်သေးဘူးနေမှာတွေ့ပြီးတော့ဖရားအလောင်းကအဲ့ဒါသူတို့ကအဲ့လိုတွေ့တာငါဖရားဖြစ်ပြီဖရားကအဲ့ဒါကိုသိတယ်ဟုတ်ပြတ်ပြတ်အဲ့ဒါငါဖရားဖြစ်ပြီဆိုတော့ပြဖို့じゃんညဆိုဖရားဟာပလင်တော်ကနေဆဲမြနဲ့ရောက်တဲ့ခါမှာတမဘက်အရတဲ့တမဘက်ကထပြီးတော့နတ်မြမာတဲ့ယုံမားမှုတန်တရားကိုပြောပြမှာကောင်းကင်ကိုပြန်တက်သွားပြီးရေမြည့်အဆုံဆုံးဇမကဗျာဒိဟာကိုပြဟုတ်ကဲ့ဇမကဗျာဒိဟာအဆုံဆုံးပြပြီးတဲ့နောက်မှာအဲ့ဒီကနေပြန်ပြီးတော့ဇမကဗျာဒိဟာကျတော့၃ချိန်ရှိတယ်နော်ဘာလို့မမေ15ဝါမြောက်ဝါမှာပြတဲ့အစတာအတူတူပဲဒီလိုဆွေတော်မျိုးတို့များစီရကပိလောမှာ9ဝါမြောက်အော်ကနမတရပင်ရဲ့မို့လားကနမ်းကြီးတို့ဥယျာဉ်ဆောင်ဗာလေးဆရာတော်က900လက်ရှိနေပြီတကိုပြဟုတ်တယ်မလားမဘောရီမှာနေတာလေနေပြီနေပြီဟာမေတ္တာဟောလေယနေ့ကတော့ဒီဘောရီရဲ့ကျောင်းကြောင်းကြီးဒီမှာလေဆရာတော်ဟောတော့အဲ့ဒါလည်းဩအဲ့ဒါသင်္ကတနကိုပြန်နေဆင်းလာတာတောင်းလည်းနဲ့ပြန်နေ9ဝါမြောက်အဘိဓမ္မာတရားဟောပြီးတော့တရင်းလာပြီနဲ့အဘိဓမ္မာအခါတော်နေ့မှာဆင်းအဲ့အချင်းအဲ့ဒါကိုဟောရမှာသူမလူတန်းတော့အဲ့ဒါမဆောင်နိုင်တော့ဘူးသူများမဆောင်ရနိုင်တဲ့ဝင်ကိုဆောင်နိုင်တယ်ဆိုတာအဲ့ဒါဆောင်နိုင်တော့ဝင်ကိုဆောင်တယ်လို့ဒီဘုရားအဲ့လိုဟောနေတာမျိုးပါ့မလားမဆောင်နိုင်တော့ဘူးရှင်းရှင်းလင်းလင်းပြောတရားဟောရင်အတန်ရှင်းရတယ်ဗျဘာကိုဟောလို့ဟောမှမသိဘူးသူများမဆောင်ရနိုင်တော့ဝင်ကိုဆောင်နိုင်စွမ်းရှိပါသေးတယ်အဲ့လိုဟောအဲ့လိုပဲအခုဘဝမှာမဟုတ်ဖရာအောင်ပါရမီတော်နှုတ်စဉ်ခါသူများမဆောင်ရွက်နိုင်တော့ဘုံကိုဆောင်ရွက်နိုင်ကာဏနွားနဲ့ဟုတ်မှာအဲ့ဒီကကာလကတော့ခေါ်တယ်ကနုံခေါ်နမိတ်ပါဒီဝဒတရားဟောတာကနုံခေါ်ရနွားနဲ့လာပြီဟုတ်လားကာဏခေါ်ရနွားနဲ့လာပြီအဲ့လိုကာဏခေါ်ရဟုတ်လားဘုံကာဏခေါ်ရနွားနဲ့လာပြီတမ်းပြနဲ့ပြတယ်နေမှာသူကထင့်နေတော့မှမပြောဟုတ်တယ်နှစ်ခါပါနှစ်ခါကာဏခေါ်ရနွားနဲ့လာပြီအဲ့ဒါဖရားတော့ဒီနေရာမှာထားရတယ်အဲ့ဒါပြောချင်တာမဟုတ်တဲ့ဘေးရောက်သွားတယ်ဗျာအဲ့ကာဏဇတဲ့ပြောင်းသွားအောင်မအဲ့ဒါ तू ကအဲ့ဒီမှာတဲ့ရေမြင့်ဆောင်တကိုးပြတယ်အောင်ငါဖရားဖြစ်ပြီဆိုတာကိုပြတာနားလည်လားဖရားဖြစ်ပြီဆိုတာပြရေမြင့်ဆောင်တော့ဓမ္မပြရားတွေကရမိုက်ပြရားတွေကိုပြပြီးတော့မှတခါအပလာတွေစီတာပလင်တော်ကနေပြန်မထိုင်တော့ဘူးအရှိမြောက်ဖက်မှာရွှေတူတိုင်းတိုင်းရွှေတူတိုင်းတိုင်းဆိုတာရွှေသားနဲ့တွေ့တာတကားတိုင်းအားတန်ကြီးလိုပဲမမကြက်ခံရက်ဒီပြီးဒီပလင်တော်ကိုငါလွယ်လွယ်နဲ့ရခဲ့တာမဟုတ်ဘူးပလင်တော်ကိုမမိတ်တော့မျက်လုံးနဲ့ကြည့်နေ900နေမတို့လားမင်းလုံးလည်းမသိဘူးနော်အများတို့နဲ့တွေ့ကြမှာတူမအောင်ဟုတ်ပြားတော့900ပလင်တော်ကိုကြည့်ပြီးတော့နေတာအဲ့ဒါကအနိမိတာတတ်တာခဏပလင်တော်မှာ900ပလင်နေတာနော်နေပြီးတော့မှတခါ900ပလင်ပလင်တော်ကိုကြည့်နေတယ်အနိမိတာတတ်တာဟာကိုရောက်ပြီးတော့အဲ့ဒီကအနိမိတာစေတီတဲ့ဗျာနော်မန်ဒေဟာအနမိသာတတာမျိုးတော့မမိတ်တော့ညနှလုံးတော်ပြင်900ကြည900လွန်ညအနမနဲ့မလားအဲ့ဒါဖျောက်သွားသုံးလားပြည့်ကျော်14သုံးလားရွှေဆောင်ွယ်လားရမဆောင်ွယ်ဟမ်ရမဆောင်ရွှေဆောင်ဟမ်အခုလားရမဆောင်ငါသုံးလားရွှေဆောင်ဆရာကြီးရောရမလား14ရဆိုတာဘာကုံသားပြည့်လဲပြောနေတာကဆုံလာကောင်းပြီရနေမှာဘာလာကောင်းပြီမလားအဲ့ဒီရနေမနေုံလာစမ်းတရရောက်တဲ့အခါဘုရားအလောင်းတော်ဟာတတ္တရာတတ္တာရောက်လာတယ်အဲ့ကြတော့တို့ရတို့တတ္တာဟာတစ်ခုတစ်ခုမှာထူးခြားမှုတွေမှတ်ထားရမှာနော်ပထမတတ္တာဟာပလင်္ဂတတ္တာမှာဥရန်ကျိုးရင်တာဘယ်နှဂါတာလဲ၄ဂါတာရှိတယ်ညမှာ၃ဂါတာ၄ဂါတာမဟုတ်ဘူး၅ဂါတာတော့ရှိအဲ့ဒီဘုရားဖြစ်ပြီးတော့ကျင်ကြတော့၂ဂါတာအဲ့ဒါအနေကသာရိတန်တာရန်တဂါတာဂါဂါရန်ဂဝိတန်တော့ရတာဝါကြရာဝေပါတို့ဘုံဒီဓမ္မကညကြမှာ၃ဂါတာကို
အနမိသားတတာကြတော့တခိုးပြတာအထူးကြကြပဲနော်ဟုတ်တယ်မလားတခိုးပြပြီးတော့အောက်ဆင်းပြီးတော့ရက်နေအဲ့ဒီရနေပြီးတော့နယုံလာစံတရက်နေရောက်တော့အပလာဒိတာပဏ္ဏတော်ရဲ့အနမိသားဇီရတော်ရဲ့အကြာအရှိတော့အလျားရှိတဲ့လက်ပြမှာတယ်ဖန်ဆင်းအဲ့ဒါရဏဆင်ညာတော့တရားတော်ဆိုရင်ဖလားသမားဘက်ကိုဝင်စားကလူလာတုံးဟောက်ဆင်ညာရှောင်းခုနှစ်ရက်ပါဖြစ်လဲညာရှောင်းဆင်ညာကြွလူလာတုံးဟောက်လူလာတုံးဟောက်ဆိုတာဘဝဒီပြအပြာနာဆင်ညာရှောင်းနေတာဘယ်မှမသွားဘူးဟုတ်ပါတယ်လာတရားဟောလာနားလေးပါတရားတရားဆာရွက်အင်းအဲ့ဒါပဲခဏကြည့်တဲ့နေရာနဲ့ပလင်တော်နဲ့ကြားတယ်မှာစဉ္ညာကြွပြီးတော့နေတယ်တဲ့အဲ့တော့ဒါကတော့ထူးခြားမှုမရှိဘူးနော်ယရနာစင်္ကမတ္တတာဟုတ်လားယရနာစဉ္ညာယရနာစဉ္ညာနတ်ပြမာတွေဖန်ဆင်းလာတာမြေကြီးပေါ်တန်းရှောင်နေတာမဟုတ်လူတွေရတာမျက်စိရတာတန်းမြင်နေတယ်ပေါ့ဟာပတော်ကြီးတပါးလမ်းရှောင်နေတာအဲ့ဒါမြောင်းနေဘောအဲ့ခြေတော့လက်နေဘောခရရတော့တကယ်တော့မဟုတ်ဘူးယရနာစဉ္ညာတော့မှာကြွတယ်ဘုရားဘုရားရေးပြန်ရှင်အဲ့ဒါဘယ်လက်ရောက်တော့ရနယုံလာစံဘယ်ရက်လဲဘယ်ရက်ခုနှစ်ရက်မလားနယုံလာစံခုနှစ်ရက်နေပြီအဲ့ရနေတော့စတုထတတ္တဟဆိုတာပဲရဏဂရတတ္တဟရဏဂရဆိုတာပါလဲရဏဂရရဏရွှေမလားရဏဂရလို့ခေါ်တယ်ရဏရွှေမာဘောရိပြန်နဲ့အနောက်မြောက်တောင်းအရက်ရဏဂရရွှေမှာထောက်ဘက်ကစနေတော်မူပြီးအပြီးတမှာပိဋကတ်တရားတော်ကိုစဉ်းကျင်နေ။ဟုတ်ရပါဘူး။နတ်တွေဖန်ဆင်းတဲ့ရဏရွှေရင်ကိုသိမလားခါ။ရဏနာရင်းနဲ့စီစရာတော့ရဏရွှေရင်ခေါ်တာ။ဟုတ်နတ်တွေဖန်ဆင်းတာလား။ဟာလူမအရောမသိတာ။ဟုတ်ပါ။လူတွေအသိရောမသိတာဘုရားဖြစ်တာ။အဲ့နာအင်းကြီး။ကြည့်ရဘုရားဖြစ်နေမလား။ဘုရားမိုးဘော်တော်တော်နဲ့အလူရည်နေ။ဟုတ်ပါ။နတ်တွေကိုပြတာလား။တန်မြတ်ဝင်တာနတ်တွေကတန်မြတ်ဝင်နေ။လူရည်မရော။လူတွေကမသိဘူး။ဒီကမမဒီတော့ဘယ်လိုလဲ။ဒါပြတော့ဒီရလူကဖျားဖြစ်မှတော့မသိဘူးဘယ်လိုတောင်ပြောင်းမလဲ။ဟုတ်တယ်ဖျားဖြစ်တော့ဘယ်ဒီရတော့ကားနာကမင်းတော့အားနာမဖြစ်သေးဘူးအားရတော့သုံးသက်ဆင်ရင်ပြီးတော့နေတယ်သုံးသက်ဆင်ရင်တဲ့အခါမှာလဲဝင်းနီးတောက်တန်းအပြီးတော့အပြီးဒီမှာဒေသနာတော်မှာလဲအောက်ကျန်းနေဖြစ်တယ်ဓမ္မသင်လေးဝေးရင်ဓာတုကတာပုဂ္ဂလပညာကထာဝုတ္တရမိုက်ပဋ္ဌာန်းတာအပြီးဒီမှာ9ကျန်းနေရယမိုက်ကျန်းတရား6ကျန်းကိုဆင်ရင်တော်မူတဲ့အခါဒီစွမ်းနိုင်တဲ့ညံတော်ကကြီးကျယ်ပြီးတော့တိရတရားကအရာနဲနေတဲ့အတွက်ကြောင့်ဘုရားလောက်ရဲ့ညံတော်ဟာအဲ့ဒါအထော့ထိတ်ကိုမရောက်ဘူးစိတ်ကြည်လုံးမဝမ်းမြောက်ဘူးအထော့ထိတ်မရောက်ဘူးဟုတ်လားအများကြီးလုံနေတဲ့ရှိတဲ့ပုဂ္ဂိုလ်ကထားပါတော့ရေတဘုံလောက်တင်နေတဲ့ပုဂ္ဂိုလ်ကရေတစ်ခွက်လောက်တင်ရင်ဟာကလေးကလာကြတာကွာတဘုံလိုက်ထားတာပြီးတယ်လေပြီးဒါလို့တွင်းရင်တွင်းနေမှာဟုတ်လားနော်ဟုတ်လားလူတယောက်ကနွားစီရကွာတည်းမှာရေကူးလို့မရတယ်လို့လဲငါကျယ်ပါတယ်ကိုမရဘူးလေလူကခဏဝကြည့်အဲ့ဒါအင်မတန်ကြီးကျယ်တဲ့ငါးကြီးတွေတဲ့နော်ဝီလာငါးကြီးတွေဟာလည်းအဲ့ဒါပင်လေတဲ့ချောင်းနဲ့မြောင်းနဲ့မှသူတို့ဟာကုလို့မရဘူးအင်မတန်ရောအင်မတန်နတ်တဲ့သမုဒ္ဒရာတွေရောက်မှအပင်လေမှာဝီလာငါးတွေ့ရတယ်ကျေးဇူးဘုရင်ကြွမကြဘူးလားသမုဒ္ဒရာဟိုဘက်ကြောက်တော့သမုဒ္ဒရာကျတာပင်လေအဆန်တော့နေကောင်းသမုဒ္ဒရာအာသမုဒ္ဒရာတွေရောက်မှဝီလာငါးကြီးတွေဟာလည်းခုံကြပေါက်ကြပြေးကြလွှားကြသူတို့အစ်အလို့ရှိတိုင်းပြောလို့ရငါးခန္ဓာကိုယ်နဲ့ရည်နေရပါဖြစ်တာလိုက်ဖက်ညီသွားတယ်အဲ့လိုပဲမြတ်စွာဘုရားကလည်းပဲပဋ္ဌာန်းအဘိဓမ္မာခုနှစ်ကျောင်းကိုစဉ်းစားလိုက်တာဘယ်ရောက်လဲအနန္တနယလို့ခေါ်တဲ့ပဋ္ဌာန်းကျမ်းကိုရောက်ပဋ္ဌာန်းကျမ်းရောက်တာအဲ့ပဋ္ဌာန်းကျမ်းရောက်တာကပဋ္ဌာန်းကျမ်းကနိနာနေကြတယ်အင်မတန်များတယ်အနန္တနယတမန္တပဋ္ဌာန်းကျမ်းလို့ခေါ်တယ်နော်အနန္တနယနိဗ္ဗာန်များစွာရှိဟောတယ်နိဗ္ဗာန်နော်အဲ့တော့အဆုံးမိဆုံးပါသင်္ချာနီးဝါရဝါရဘောင်းလုံးနဲ့လာတာ။ဘယ်တော့တင်ချာနီးရမှာသိသွားပြီမလား။သိတော့မသိပါဘူး။တင်ဂေတာလောက်ပါပဲ။လာတင်ချာနီးခေါ်တယ်။ဘိုးသူတာတော့ရှိတယ်ဟုတ်လား။တင်ချာနီးနဲ့ခေါ်တာ။တင်ချာနီးဆိုတော့တူရပစ္စည်းပစ္စည်းတွေကိုစုပြီးရေတွက်ပြတဲ့နေကိုတင်ချာနီးခေါ်တာ။ဟာပါလားဒီမှာဆိုရင်မကြီးပင်နေ။မကြီးပင်နေဒီရွာထဲမှာရှိတယ်မလား။ဒီရွာထဲမှာရှိတဲ့အပင်မျိုးစားတို့တင်ချာနီးနဲ့ပေါင်းမှဆိုရင်တရွာလုံးမကြီးပင်မျိုးစားဘယ်နှပင်။ကနေရပင်မျိုးစားဘယ်နှပင်။တကယ်တော့အသိနိုင်ဖို့လိုရမှာ။လဲဘူးညာကြီးတဲ့ပုံကိုဒီမှာအားဒါဘာသောကဘယ်ညနေကြည့်မှာရမှာသင်္ချာနည်းဆိုတာအဲ့လိုပြောတာသိလားပစ္စည်းတွေကိုသဘောတူရတူရအောင်စုပြီးတော့သင်္ချာနည်းရေတွက်ပြတာသင်္ချာနည်းဆိုအဲ့လိုရည်လိုက်ဗျာအဲ့လိုရေတွက်ရတာပဲလေသင်္ချာနည်းဆိုတာအဲ့ဒါပထမပစ္စည်းပြိုင်တွေကိုလိုက်ရေတွက်တာအဲ့တော့သင်္ချာနည်းပစ္စည်းတွန်းခေါ်တယ်အဲ့ဒါမျိုးသဘောမျိုးဒါသဘောတရားနားလည်အောင်ပြောပြတာပါဒါပထမမှာဒါသင်္ချာနည်းအများကြီးပါနော်အနာအနန္တနဲ့ရနေပေါင်းများစွာကြီးအဲ့ဒီရောက်တော့မှမြတ်စွာဘုရားညံတော်ကလည်းကြီးလိလာဆင်ញင်ရတယ်တရားတော်ကလည်းအ
အဲ့ဒါနှီးပေါင်းများစွာအင်မတန်ကျယ်ဝန်းနက်နဲတဲ့အခါကျတော့အဲ့ဒါအဲ့ကြမှာလိုက်ဖက်ကြီးတွေပြီးတော့စိတ်ကလည်းအင်မတန်ကြည်လင်းပြီးတော့ဝမ်းမြောက်စကြဝဠာတိုက်အတွင်းကိုရောင်ကြီးတော်တွေလွှာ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 နဲ့ရောင်ကြီးတော်တွေအကုန်လုံးထွက်ရောင်ကြီးတော်တွေကထန်းလုံးလားထန်းလုံးထန်းတန်းကြီးတွေလိုပဲတခါတည်းမင်းတို့မျက်စိတည်းမျက်စလိုက်မီးပြောင်းကြီးတွေထိုးထားတယ်လို့ပဲမီးလောင်းမီးလင်းတွေအလင်းအောင်ထွက်သွားတယ်ခရခဏကောင်နဲ့ရောင်ကြီးတော်တွေထွက်တယ်ရောင်မျိုးတော့ဟာရောင်မျိုးတော့6ပတ်ထွက်အဲ့ဒီရောက်ပြရင်ဒီမှာအဲ့ဒါမှထားနေပါရင်ခုံနေမှာတော့ပြန်ရောင်မျိုးတော့6ပတ်သိလားဟင်သိလားမသိတယ်အနားရောင်နေတော့မိုင်းလိုက်ပြည်စာဗနာရံရောင်မျိုးတော့ဖျားစခိုးတက်စီရတယ်အရှိကြီးထားလိုက်တော့ဒီမှာပါအဲ့မှာရဏဂရရွှေရင်မှာနေတဲ့အချိန်ဖျားလောင်းတော့ဟာအပြီးဒီမှာ9ကြားကိုစင်ရင်3တဝမ်းမြောက်ပြီးတော့ဘာဖြစ်တယ်လဲရောင်ကြီးတော်လေထွက်ပြီးဆက်ကြပါလားတိုက်အနှံ့ကိုပြေးပြီးတော့သွားကြတယ်ဒါထူးခြားကြပဲเนาะဟုတ်လားမြတ်စွာဘုရားကဟောတဲ့တရားတွေကိုမဟောရင်တော့သိပြီးသားဒီမှာဆင်ရင်သုံးသက်ထားတယ်မဟုတ်လားနောက်မှဟောတာကနောက်မှသိပြီးပြီဘာတွေကဘယ်လိုဘယ်လိုဆိုတာသိပြီးမြတ်လို့လှုပ်ရှင်မှစဉ်းစားရမှာမကိုယ်လည်းသိပြီးသားဟိုးဘောကဘာလောကကြီးမှာဘယ်သူတွေဘာတွေဖြစ်ဘယ်နာဘာသာဘာတွေရှိလဲဆိုတာလည်းဘုရားမဖြစ်ခင်နဲ့သိပြီးသားဒေဝသကုအပင်ညာတော့ပါလေ။တန်းကောင်ရံမှာဒေဝသကုအပင်ညာရမှာ။အဲ့မှာမွေးကြသေးကြတဲ့တော်ပါလေ။တို့ရဲ့ကောင်းကျိုးဆိုးကျိုးခံစားနေရတာပေါ့။တကယ်ကံတင်ခါရအကြောင်းနေဖရားအောင်အဲ့မှာသိတယ်မှာ။အဲ့ဒါဖြစ်ပြီးမှဖရားဖြစ်ကိုကြောက်ရတာလေ။အဲ့ဒါတွေဝေဒနာရှုပြီးတော့မှအဲ့တော်ဝင်ရတဲ့ဖြစ်ပုံပြတ်ပုံကိုဝေဒနာရှုမှ။ဘာဖြစ်သွား။အဲ့ဒီကနေအသောခရယာညံကိုရောက်ပြီးဖရားဖြစ်ရတာမလား။အဲ့တော့ရဏဂရစီဒီမှာအဲ့ဒါခုနှစ်ဘက်လုံးနေပြီးဒီမှာဆင်းရင်အပြီးဒီမှာဆင်းရင်ပြီးတော့ဖရားအောင်တော့ဘာဖြစ်သလဲ။အဘယ်နဲ့ရောက်တာမယုံလာစံ14ရက်ရောက်တာဟုတ်လားဟုတ်တယ်မလားမင်းသားစနေရမာသကရေတရနဲ့3ခုမှတ်ထားဟာကစံလိုက်ပြီကျတရနဲ့ကစံလိုက်ပြီကျ9ရက်နေ့အထိဟာပန်လင်ကတတ်တာဟာဥဒန်းကျင်းတာ9ဂါထာဘုရားဖြစ်ဖြစ်ချင်းမနက်ခင်းက2ဂါထာညအောင်တော့3ဂါထာအဲ့ဒီကနောက်9ရက်ဆက်တိုက်နေရပါတော့နော်နောက်ပြီကျတော့မမိတ်သားမျိုးလုံးနဲ့ကြည့်တာကအနိမိတာတတ်တာဟာအဲ့ဒါကြတော့ဘာကုံတာလဲကစုံလားကုံရောအဲ့ဒါတကိုးပြတာထူးခြားကြပါနော်နောက်ပြကြတော့ယရဏစင်ကမတတ်တာဟာအဲ့ဒါကဘယ်လိုနေုံလာစံဘယ်လိုရောက်တာလဲ900နှစ်ထိရောက်တာနားတယ်လား900နှစ်နေရအဲ့ဒါကဘာဖြစ်တာအောင်ဆင်ညာကြွပြီးတော့အဲ့ဒါယရဏစင်ညာတော့ဘာစင်ညာကြွနေတာပဲရှိတာနော်သိကြအောင်အဲ့ဒီကနေစင်ညာကြွအားပြလင်နားမှာအဲ့ဒါသုံးတတ်တာဟာသုံးတတ်တာနေတာမလားဟိုဘက်က14ရက်ဒီဘက်က900ရက်ဆိုတော့94ဘယ်လောက်လဲဟမ်ကွန်ဆာလေးဆိုတော့ကွန်ဆာလေးအာအာ21ရက်21ရက်ရဏဂရရွှေရင်ကနေကြောက်တော့အဲ့ဒါပရင်တော်နာခွာသွားပြီပရင်တော်သုံးတတဟာ21ရက်တော့နေပြီအားရသွားပြီဟုတ်လားနော်လက်တင်ကျနာဘာသာသင်ဘာတွေရှိပြီကြာတယ်ပရင်တော်နာမှာမနေတော့ဘုရားလောင်းဘုရားလောင်းမို့ဘုရားဘုရားလောင်းဆိုင်တယ်ဆိုရင်ဘုရားဘုရားနေရာရွှေ့တာဘုရားသွားဟိုးအနောက်မြောက်ဘုရားဖြစ်ပြီပရင်တော်လည်းအားရပါရကြည့်ပြီးပြီဆိုတော့ညစွာဖရာကိုတော့မြက်ကအဲ့ဒါဒီဖရာဖြစ်ပြီးတော့မှငါဘာတရားတွေဟောရမလဲဖရာဆိုတာဘာတရားတွေဟမ်အဲ့ပနေခုရှိတယ်အဲ့ခုအပြဒနာပြန်ပြီးမှမနေအောင်ဒါဘောရုံဇလက်ပြတ်သွားအဲ့ဒါနဲ့ဖရာကအဲ့ဒီဖရာဖြစ်ပြီးတော့မှဘာတရားတွေဟောရမလဲဘာတရားတွေစဉ်းဉဏ်ပွဲစဉ်းစားပွဲအောင်းမွေးပွဲရှိတယ်လေစောစောကဟိုဝမ်းသာတယ်ဆိုတာပရိစ္ဆာသမုပ္ပါစဉ်းစားနော်ဟုတ်လားသင်္ဃာသနာမဝိဇာပစ္စယသင်္ဃာရာဆောက်ရတဲ့အရာပရိသတ်မပကိုဆင်းရှင်တာတို့ပထမပလင်္ဂတ္တတာမှာအစအဆုံးဥဒန်းကျွင်းတဲ့တရားဆင်းရှင်တယ်ဆိုတာဒီပြည်မှာခုနှစ်ကြောင်မဟုတ်ဘူးသိလားယရဏဂရယရဏရွှေရင်ရောက်မှာပြည်မှာခုနှစ်ကြောင်ဆင်းရှင်တာဆင်းရှင်အဲ့ဒီမှာခုနှစ်နေလိုက်တော့ဘယ်ရောက်သွားနေုံလာဇန်14ရက်ခဏ21ရက်နဲ့ဆိုတော့28ရက်အယရဏဂရယရဏရွှေရင်ကနေပြီးတော့ငါးခုမြောက်တတ်တာမာဘောဓိပင်ရဲ့အနီးမှာ28ရက်နေပစ္စမတ္တဟရောက်တဲ့အခါမာဘောရိပင်မှာအရှိအရက်မတူစီအစားပါလာညောင်ပင်ရှိအောင်ဒီနေရာအသေးစိတ်မှတ်လို့ရတယ်ရတယ်နော်ဖျားဖြစ်ပြန်တော့ဘယ်လောက်ထိအသေးစိတ်မှတ်လို့ရတယ်ကိုတော်တို့ဟိုးပစ္စဝကငါကိုဖျားအလောင်းကိုစစ်ပြက်ပြီးခွာသွားတဲ့အချိန်ကဘယ်လောက်ကဆုံးလားတကူလားပြည့်ရော14ရက်လောက်ကတကူလားကွယ်လောက်က15ရက်ပတ်လုံးဖျားအလောင်းကတပါးတဲ့နေတရားထုတ်ပြီးတော့နေအဲ့ဒီကနေပြီးတော့ပြရသွား14ရက်နေ့ကဆွန်လာ14ရက်နေ့ညအိမ်မက်မတာမလားမနက်လင်းတော့
ညောင်မင်းအောင်ရောက်ညောင်မင်းအောင်ရောက်တော့သူ့ဇာတာအနာနုဇန်ကအဲ့ဒါနေပြီးတော့အနာနုဇန်ကိုဖုံးပေးအချင်းချောင်းဖုံးပေးပါနော်အဲ့ဒါနေလည်းကင်းလေးအညာလေးအင်ဂျင်တော်မှာနေနေခူတာနေပူလို့အဲ့ညနေခင်းညနေစဉ်ခင်းရောက်တော့မာဘောဒီမာနိုင်ကိုကြွလာတာလမ်းမှာသုတ္တိရလို့ခေါ်တယ်ညထမ်းသမားမျိုးစစ်စုပ်လှူတာခင်တယ်မူအဲ့ဒီကနေပြီးတော့နေမဝင်မီမန္တသားကိုအောင်မြင်တော်မူတာညဉ့်ဝရမှာပုတ်ဝင်နေပါသားနှုတ်တိလို့ခေါ်တယ်ရှေ့အတိတ်ဖြစ်စဉ်ကိုမြင်တဲ့ညံပေါ်လာတယ်တောင်းအောင်ရမှာဒေဝသခုညံပေါ်လာပြီးတော့ရဝရိယကံတင်္ခါရအကြောင်းတရားကိုမြင်နေကြတာကံမူဘကညံမှာထားရကြတာပြည်ရမှာဝိရဒနာရှိပြီးတော့အာသဝခယညံကိုရောက်ပြီးတော့ဖရာဖြစ်ကိုရောက်တယ်သိစင်မလို့ရတယ်သိလားအားပြီးတော့တရားနေရောက်ပြီးဆိုတာအနေစားအနေကဇာတိတန်သာရံဆိုပြီးဖရာဘာဖြစ်တာဝမ်းသာဟုတ်လားဥဒန်းကျွေးနေတာခဏခမရတို့နာခဲ့တဲ့ခါထားတွေအဲ့ဒါတွေပဲဟုတ်လားနာမငါတဲ့အဲ့ဒါလာပြည့်နေနေုံလာပြည့်နေရနေပြီးတော့ဖရာတော်တို့ကနေရရွေ့တာပစ္စမမြောက်နေရပဲအစားပါလာညောင်မင်းစိတ်ကြောင်းညောင်မင်းဒီမှာရောက်ပြန်အစားပါလာခဏနေရတဲ့ရာမြေကနာသူ့ဇာတာနှုတ်ဆန်းကတဲ့ညောင်မင်းမဟုတ်ဘူးနော်ညောင်မင်းချင်းလွဲနေဦးမှာအဲညောင်မင်းနှစ်ပင်တော်ကြီးရာညောင်မင်းကသုံးခုတော်စီတာဖျားပြစ်တာလဲမဟာဘောဓိညောင်မင်းအဲ့ဒါလဲညောင်မင်းပဲအခုလဲအစားပါလာညောင်မင်းချင်းအတူတူပဲဒါပေမဲ့နေရထဏကွဲလာဟိုကဖျားပြစ်ရမဟာဘောဓိညောင်မင်းမဟာဘောဓိမင်းနော်ဝါမြေကနာပြရတာနှုတ်ဆန်းဖုံးပြတာအဲ့အောင်ဖုံးပြတာဟုတ်ပါအောင်အဲ့နာလူခန္ဓာပါနော်နှုတ်ဆန်းအလူခန္ဓာညောင်မင်းโอ้พ่อแม่ล่ะเยชูอยู่มาเยชูอยู่มาลาพ่อบ่ได้หยังมาพ่อดอนหยังมามาบ่ได้มาบ่ได้หยังมาพ่อบ่ได้หยังว่าได้บ่ฮู้ไปตรงป้องหนามมึงว่าสิจังหยังมาไอ้หยังมาพะยาเจนพะยาเนี่ยหนูไอ้เลซาบะละหยังมึงโหยောက်ละแต่คามาตะฮ้งฮ้งมันหมูเล่สิแต่ปุ่นนายี้เตียพะยาน่ะยောက်ฮ้งหินกะปุ่นนาละตะฮ้งมันเลยตะไส้สึกจี้ตะไส้ดอลาตะชุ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 น่ะคามาตะไส้สึกจี้เตปุ่นนายี้เนาะตะฮ้งฮ้งมันหมูดอลาถั่วเลยสิแต่ปุ่นนายี้เตียยောက်ซะကျားလာတာရှင်ကောရမလောကမှာဘယ်တရားကဗြမဏဆိုခေါ်ဆိုသူတော်သူမြတ်ဖြစ်တယ်လေဘယ်တရားကိုကျင့်သူတော်ကောင်းလို့ခေါ်ရတယ်လေသူတို့ကသူတို့ပုံနာတွေကဗြမဏသူတော်ကောင်းလို့ခေါ်တယ်ဗျာနော်ဗြမဏဆိုပုံနာလို့ခေါ်တယ်သူတို့ကသူတို့ကဒါကြတဲ့ဗြမဏဆိုတာသူတော်ကောင်းကိုခေါ်တာအဲ့ဒါဘယ်တရားကဗြမဏဆိုသူတော်သူမြတ်ဖြစ်နိုင်ပါတယ်လို့လာပြီးတော့မေးတာရှင်ကောရမဘုရားရှင်များတာမသိဘူးလူတွေကဟိုတော့ကလည်းသူခေါ်တယ်လေရှင်ကြီးကောရမရှင်ကြီးကောရမနဲ့ခေါ်ရမလားမနက်ကလည်းအဲ့လိုပဲခေါ်တာလူတွေရလည်းပဲတရားလောက်တော့ရဟန်းကြီးဃောရမအရှင်ဃောရမအဲ့လိုပဲခေါ်ကြတာဟုတ်ဘုရားမနာမသိကြအဲ့ဒါမြတ်စွာဘုရားတို့ရဲ့ထုံးစံကလည်းပဲသူကဟိုဓမ္မစကြာတရားမှာဟောသေးပဲနဲ့တရားဟောခဲ့လို့အဲ့တရားဟာအရာမယွင်မှုဆိုတာတရားရတဲ့ထုံးစံမရှိဘူးဓမ္မစကြာတရားကိုဟောပြီးမှာဝါဒနာပါကြီးလောက်ပဲဖြစ်တယ်အဲ့ဒါမြတ်စွာဘုရားကသူ့ကိုတရားဟောတဲ့အနေနဲ့မလုပ်ခဲ့နဲ့အဲ့ဒါသူကသူနဲ့အဲ့ဒါပဲသိဘယ်တရားကိုဘယ်လိုလိုက်နာမှာဟလာဗျမနာခေါ်စပုဂ္ဂိုလ်သူမျိုးဖြစ်နေတယ်ဗျာဘုရားသိဒါပေမဲ့အတုပါတုပဲဟောဘယ်လိုပုဂ္ဂိုလ်လို့ရင်လဲဗျမနာဆိုခေါ်စပုဂ္ဂိုလ်သူမျိုးလို့ခေါ်ရတာပဲဒါကပြောတာအဲ့တော့သူပြောလိုက်တာအဲ့ပြောတဲ့စကားတော့ကျွတ်မပြတော့ဘူးဒီမှာရှိတယ်ဟုတ်လားအဲ့လိုပြောအဲ့ပုံနာလည်းပဲမေးလျှောက်ပြီးတော့အနာထက်ပြကိုဥဒန်းကျွင်းကအဲ့ပုံနာမိတယ်ကဥဒန်းခါတာပဲဒါလည်းသိလို့ဥစိတ်တယ်မှာပြောဆိုဘုရားအောင်ကပြောလိုက်ဘုရားကပြောလိုက်တယ်ရောဗျမနာဘာဟိတာဘာဘာတာမနှိဟုံကောနိုင်ကတာရောရတထောဝေဒနာကိုဝိဒိတာဗြမစရိယောဓမ္မနာသောဗြမဝါရံဝရိယယတောတရဏတိကိုင်စီလောကေတဲ့တဟုံးဟုံးမမှုချင်းရှင်းရှင်းပြောရလို့ရှင်တော့ဒေါသမထွက်တကမင်းတို့စိတ်မဆိုးတဲ့ပုဂ္ဂိုလ်ကအဲ့ဒါဗြမနာပဲသူတော်ကောင်းမယ်လို့ပြောတယ်ဒီဖရာငါအဆောင်ပြောတယ်ကွာဆိုပြီးသူကလည်းစိတ်ဆိုးရထားပါငါကလည်းစိတ်ဆိုးတဲ့ပုံနဲ့အဲ့လိုနေမှာဘူးဗြမစာအဲ့လိုတရရောဗြမနာအချင်းဗြမနာခေါ်တဲ့ယာနာသူမြတ်တွေဘာဟိတပါပါတော့မကောင်းမှုသူမြတ်အပပြီဖြစ်တော်မူပါတယ်နိဟုံကတဟုံးဟုံးမမှုချင်းမရှိဘူးအဲ့ဒီအစလားဒေါသာမထောက်မင်းလို့စိတ်မဆိုးတတ်ဘူးလို့ပြောလိုက်တယ်ဟိုကမကြိုက်ဘူးနေမှာဟမ်ဟလာဓမ္မနာလို့ခေါ်တဲ့ပုဂ္ဂိုလ်ကမင်းလို့စိတ်ဆိုးလေမရှိဘူးအရသာနေတဲ့ပုဂ္ဂိုလ်ကြီးဟာသူကတရားကြောင့်နေပြောတယ်အေးသူတို့ကောင်းဆိုတာအရသာမမရှိဘူးလို့ပြောလိုက်အရသာမကြိုက်ပါမကြိုက်ဘူးလေအဲ့လိုပဲသူကလည်းအဲ့ဒါတိတ်ဆိတ်ဆိုးတဲ့ပုဂ္ဂိုလ်ကလာမိတော့ဆိုတာရဲ့ဟလာဓမ္မနာလို့ဆိုတဲ့ပုဂ္ဂိုလ်သူမြတ်သူတို့ကောင်းဆိုတာမင်းလို့စိတ်ဆိုးတယ်မရှိဘူးလို့ပြောတယ်ပြီးရောတယ်ဒီကရာရဲ့အဓိပ္ပာယ်လုံးရဲ့ချင်းချောက်ကတော့ကတော်တို့အဲ့ဒါသိထားရအောင်မကောင်းမှုအပပြုတယ်ဒေါသကင်းတယ်ကိလေသာဖန်ကြီးမစွန်းမှုတာဝရတိလာတိလာလုံးလုံးနဲ့အရတ္တဖို့ကိုဆက်ရောက်တယ်နိဗ္ဗာန်ကိုလည်းမျက်မှောက်ပြုတယ်အဲ့ဒါမညာဖုန်ကြီးအကျင့်ကိုရအောင်ကျင့်ပြီးသားဖြစ်တယ်ဩဒရတရား၅မျိုးတဲ့တရားစိုးတွေကိုပယ်ပြီးသားဖြစ်ပါတယ်အေခွန်ဘာနဲ့ပြုနေတဲ့ပုဂ္ဂိုလ်ကဗျမနာခေါ်ဆိုပုဂ္ဂိုလ်သူမြတ်ဖြစ်ပါတယ်လို့ဘုရားကဟောတာဒီကရာစလာကြရောနော်အဲ့ဒါတော်မှန်မှုချင်းကင်းသည်ဖြစ်၍နိဟောင်ကောလို့လာတယ်သိလား
อ่ะตู่สร้างเสร็จแล้วมัดตัวแล้วไม่รู้ไอ้ปุ๊นน่ะไอ้แม่เมษาเปียอซาบะละญาหมินยินมานี่ล่ะถ้าอซาบะละญาหมินมัดเสียเลยดิฉันอซาบะละญาหมินดิปุ๊นน่ะห่มเองก็ปุ๊นน่ะยောက်ลาดาดิน่ะปะซูลาได้ล่ะลาได้ครับญาติเราไม่สวยบ่ซุล่ะมานาตาลาบาบีติคะลาบาบีติคะตัวเลยจังน่ะมามาดูขนาดคุยบ่บีบีแล้วมัดมีเด้อวะอ่าลงแก่ได้ปานเนี่ยหลอกกะ28ရက်จ่อหลอกกะมุล่ะปลินนามา20เนี่ยအဲ့ဒါ7ရက်21ရက်ပလင်နာမှာနေပြီးတော့ရတနာကရစီဒီမှာ7ရက်9ရက်20နဲ့7ရက်ခုနေပြီးခုဒီမှာလာခါကြတော့28ရက်ကျော်သွားပြီလားရ30ပေါင်ဝင်ကျွန်တော်ရောက်သွားအပြည့်တရအမှုပေါက်ကနှုတ်မြူလောက်မှမရဘူးဖရဲထံမောက်သွားရောက်ပြီးတော့အိုးရန်တော်မှာတောကတရလွန်မွနေစားဒီဤတော်ရမှာကြာမင်းပြီးတော့နေသလားဖရဲလာပြောင်းမလို့နေပြီလားဟဲ့ရန်ရင်တော်မှာတော်တယ်မှာတယောက်တယ်ဘဲမှလည်းမသွားဘူးလားဟိုနာရွှေထိုင်လိုက်ဒီနာရွှေထိုင်လိုက်လောက်နေတာမင်းကိုရောကြီးပြင်းနေသလားပြင်းကြည့်ရတာလေဟုတ်လားလူတွေလို့ပြောရင်အိမ်မီးလောင်သွားလို့ပစ္စည်းဥစ္စာတွေသခိုးခိုးသွားလို့ဟုတ်လားစီဝါရေးလုပ်ဖို့ရအရင်ဒီပြတ်တောက်ပြီးတော့ပစ္စည်းဥစ္စာမရှိကြာမှန်ပြီးတော့စက်ပြက်လက်ပြက်ဖြစ်နေတဲ့လူတွေအဲ့လိုမျိုးဖြစ်နေသလားဟုတ်လားဒီဟိုတာမင်းစင်လည်းအဲ့လိုဖြစ်မှာနော်ဟုတ်လားအိမ်လုံးမီးလောင်ပြောင်ပြောင်တက်သွားလဲဆိုလို့ရတာဒုက္ခပါပဲငါဘာလုပ်စားရမလဲလဒါကြီးထိုင်ပါလဒါကြီးမှိုင်းဆိုတော့အရင်မှာထိုင်စက်ပြက်လက်ပြက်ထိုင်နေတယ်เนี่ยไอ้หลุผิดนี่ล่ะถ้ามันไม่ห่อเองแหละล่ะงาปิสิยุษาอย่างตะทิผิดอย่างบาเนี่ยลงออกมาไม่รู้เนี่ยเป็นจ๊ะนี่ล่ะถ้ามันไม่ห่อညိုရရမှာသူမြတ်သားမျိုးစော်ကားမျိုးလို့တတ်မိဖြတ်မိလို့အပြစ်ကြီးကြီးလုံးမိလို့ညိုရွာတွေကိုမချင်းကပ်ဝင်မဲမကြောက်ကြောက်ရုံပြီးတော့တဲမှာတယောက်တယ်လာပြီးတော့နေသလားဆိုပြီးတော့သူကလာပြီးတော့ပြောင်းတယ်ဘုရားလာပြောင်းဘုရားလာပြောင်းဘုရားညီမညီမအာดีแล้วดีแล้วเดะตีมั้ยล่ะตัวอ่ะตุ๊ดซ้านน่ะบ่เนี่ยจาเมียจาอู้มล่ะตัวอ่ะตัวอ่ะตุ๊ไม่ยอมเล่นจักกูอะมาพญาก็มานะตากูมั่นเนี่ยเอ้มานะตางาต้อกะอาจารย์เนี่ยหมั่นเหมี่ยวกูตุ๊ผู่ผัดซิบิบิว่าซะเลยพญาไอ้มาเปียวพญาเปลี่ยนเปียวได้อุษาเลยเนาะยาเนี่ยนะล่ะအလိုရတာဖရာကပြန်ပြီးတော့ပြောတာဘဝတဏ္ဍာရီငါမှပစ္စည်းဥစ္စာဆုံးရှုံးစရာအကြောင်းလည်းမဟုတ်ဘူးဇံဝင်စားပြီးတော့ချမ်းချမ်းသာသာနေတာတဲ့ဟိုရန်တာလောမှာအကျဉ်းလူရန်တယ်ရွှေငွေအသုံးဆောင်သင်ငါပစ္စည်းလေးကိုငါဥစ္စာဆွဲလိုက်မှုပြောဆိုပြီးတော့လည်းအဲ့လိုမျိုးဆွဲလန်းနေတဲ့မြတ်ကငါရဲ့ဘဝအသုံးမမင်းလွတ်နိုင်မှာမဟုတ်ဘူးပြောချင်တာရွှေငွေဒါမှမဟုတ်လည်းရဟန်းသုံးဆောင်ပစ္စည်းတွေပါငါဥစ္စာလည်းဆွဲပိုင်နေတယ်နော်ငါရဲ့ဘဝအသုံးမဆိုတဲ့နေရာလည်းမင်းမလွတ်နိုင်ဘူးလို့ရန်တော်မှာတဲ့ထုကမြတ်စွာဘုရားမာနငါဖရာရွှေငွေပစ္စည်းလေးရကိုဘာမှမတွေ့တာဘူးအကုန်လုံးစွတ်ပယ်ပြီးပြီမင်းဘဝသုံးပါးရဲ့နယ်ပယ်ကတည်းကငါဖရာလွတ်သွားပြန်တာပြောဒါပြန်မာနကလည်းတရားနိဗ္ဗာန်ကိုဘေးကင်းရလမ်းကြောင်းတကယ်လို့သိတယ်ဆိုရင်သူများကိုတရားမဟောပါနဲ့နော်မာနမာနတရားမဟောပါနဲ့သူများကတရားဟောပါသူတို့အရေးကြီးလားတောင်းမှန်တယ်သူလားတောင်းမှန်တော့တယ်ဒါမှမတိပြပါကြီးလားဆင်းတောင်းမှန်တာမာနကစောစီးအရင်ရောက်တယ်မကောင်းတဲ့လူအရင်ရောက်တာနော်အောင်လည်းမလာဘူးမကောင်းတာရောက်ပါလာပြအဲသူများတရားမဟုတ်ပါနဲ့ကိုတပားတယ်ကိုကကိုသွားပါမြန်မြန်ပြိဋိပါဆံမှာပြောလို့လားအော်မနာမင်းဘယ်လိုပဲတားတာတဲ့နော်ငါဖရာနိဗ္ဗာန်ကိုသိပြီးတယ်လို့ငါဖရာရဲ့တရားကိုသိကျင်တာပုံကိုလည်းရှင်းနေတယ်ဘာဖြစ်ဦးမှာဟုံးပါပဲငါဖရာဟုံးပါမနာတာဘာမှမတတ်နိုင်မနာတာအာငါဒီတိတ်တရမင်းသားကိုတခါတော့ဖရားမဖြစ်အောင်တားမြစ်ဖို့ရန်အပြစ်အနာအဆာအခွင့်ပေါက်လိုက်စားနေတာခုဘနစ်တောင်ရှိခွန်နှစ်တောင်ကြော်ပြီဟုတ်လားအရာတောင်ဖြစ်သွားပြီသူဘာမှမတက်နဲ့နော်ဘာမှမတက်နဲ့မတက်နဲ့စိတ်ပြတ်ဖရားနဲ့မင်းမိုးလမ်းမကြီးမှာကြောက်တဲ့ဆောင်းကြောက်ထိုင်မနဲ့ကြီးထိုင်ပြီးဘာလုပ်လဲအရေးကြီး16ကြောင်သူရေးချစ်ပြီးတော့နေနာဝါလုံးတိုင်းမထိုင်နိုင်ငါဘယ်လိုလဲမသိဘူးဒီမှာဆောင်းကြောင်ထိုင်လို့စားမှလားထိုင်မှာဘယ်လိုရမသိဘူးလားတရားတော့ဆောင်းကြောင်ထိုင်ပြီးတော့16ပါးအကြောင်းတွေကိုရှင်းနေတယ်အေးငါကတိတ်တတ်တာမင်းသားအလောင်းမင်းသားလို့ဒါနပါရမီမဖြစ်ခဲ့ဘူးဒါမှမလို့ဖရားလောက်ကိုငါမနိုင်နိုင်ဘူးဘာသူလဲမာနမာနတွေးပြီးတော့ချစ်နေတယ်အဲ့ဒါစိတ်ပြတ်လူကြီးရောတုံးနေအဲ့ဒါဒါနပါရမီငါမဖြစ်ခဲ့ဘူးဒါမှဖရားလောက်ငါမနိုင်နိုင်ဘူးဒီဆောင်းချက်လားငါတခုတိတ်တတ်မင်းသားဖရားလောက်လို့ငါကမဖြစ်စေเออติละบารมีงาไม่ศีบูไม่ลึกแค่บูได้มางาพญาหลองกูงาไม่နိုင်ๆบูบาเล่นี่ดิมาแน่ชิดตางาชิดตามึงตบบ่อยอ่ะณเจ้า3เจ้าบารมี10บา10เจ้ากว่าตีพี่ได้มุล่ะดานาติละบารมี
ana di lane ma binya wuri ya khane da da thana metta pekha ubaka paramiji dai awara paramiji ro 10 ba 10 chang now 17 chang ga ba ro sa indriya paro pariyatti nya indri ayen nu ko ti de indri a lyo so ti de tarwa de ya winiya de indri yin ni ko ti de nya a de nya ko ja bo nya paramiji ro de ko nga ma phit chin ga bu so da chang chit la ya a da da chang na da khu wa tu ro ba ro na ma sat san na အနုဒိယဉာဏ်ကိုရရင်အကြောင်းကောင်းမှု14ပါရမီကိုငါမဖြစ်ဘူးပြောချင်တာကကိလေသာအတော်ကင်းအောင်ပြည့်နေတဲ့အနုဒိယကိလေသာကင်းအောင်ပြည့်နေတဲ့ဉာဏ်ကိုငါရအောင်မကျင့်ငယ်ဘူးဆိုပြီးတော့အဲ့ဒါဘယ်နှခုလား12ခုမြောက်13ခုမြောက်ကြတော့ငါမာကရုဏာတမဘက်ရရင်အကြောင်း14ပါရမီကိုမဖြစ်ခဲ့ဘူးနောက်ပြတော့14ခုမြောက်ကဇမကပါရိဟာရိယဉာဏ်ကိုရဖို့ရန်မဖြစ်ခဲ့ဘူး15ခုမြောက်ကရှင်းရှင်းပေါ်ကအနာဝရဏဉာဏ်နာဝရဏဉာဏ်ပိတ်ဆို့တားဆီးမှုမရှိတဲ့ဉာဏ်ပြောတာနော်ဘာပဲဖြစ်စဉ်သိချင်းသိချင်းဖရာရဲ့ညံတော်မှာပိတ်ဆို့ဒါဆင်းနေလို့ဆိုတာမရှိဘူးအကုန်လုံးသိချင်းညင်းလာလိမ့်မယ်ညံတော်မှာထင်းလာဆက်ချောင်းကျွန်တော်သူတို့ဘားတွေနဲ့မဆက်ဆံတပ်ပညုဒညံတပ်ပညုဒညံဆိုတာဖရာမှရတာတခြားပစ္စည်းကဗုဒ္ဓတွေတာဝကတွေကမရဘူးသိလားဖရာသာလည်းရတဲ့ညံတို့ကဖရာဖရာဆိုတာညက်စွာပြောတာအလုံးစုံသိလို့ဖရာခေါ်တာသိလားဟိုဟာဖန်ဆင်းပေးတဲ့လူတွေကဖန်ဆင်းတကိုးကြီးလို့ဖရာခေါ်တာမဟုတ်ဘူးအဲ့ဒါထင်မလို့သိတယ်တခြားဘာသာတွေမှာအဲ့ဒါရှိတယ်နော်သူတို့ကတကိုးကြီးလို့ဖန်ဆင်းပေးနိုင်လို့ဖရာခေါ်တာမလားတော်ဘုရားဘာသာမှာအဲ့လိုမဟုတ်ဘူး။ဖျားဆိုတာပါလေ။သိတာ။နော်။ဒါလည်းဒါဖြစ်မယ်။ဟိုအားလည်းဟိုအားဖြစ်မယ်။အေးဒီဟာမလို့နဲ့ဒီဟာလို့ဒါမကောင်းဘူး။နင်းညွန်လမ်းပြဆုံးမနေတာဒါဖျား။ဖန်ဆင်းပြနေတာမဟုတ်ဘူး။တို့ဖျားကဘာမှတော်ဝါရရဲ့ဝိညာဉ်တွေကိုဖန်ဆင်းပြတာမဟုတ်ဘူး။အေးမင်းတို့လို့ဆင်ရလို့ကြာငါကောင်းတာတစ်ဖြောင်းဖန်ဆင်းပြမယ်အဲ့လိုမဟုတ်ဘူး။ဟုတ်လား။နော်ကိုယ့်အကြောင်းနဲ့ကိုယ်ပဲကိုယ့်အကျိုးနဲ့ကိုယ်ပဲခံစားကြရအောင်။ကိုယ်လုပ်ခဲ့တဲ့အကြောင်းကိုယ်ပဲခံရမှာပဲနော်ဖျားရတယ်တော့။ဘာမျိုးကြည့်ကြံကိုအဲ့ဒါနဲ့အဲ့လိုသူကလမ်းလယ်မှာထိုင်းပြီးတော့ဇတိဇတိတူကြီးတောင်းနေနေချင်းဘာနာသားချင်းမာနာသားချင်းနဲ့မာနာသမီးတွေကကြောက်နေသူတို့ကငါတို့ကဖေဘဲသွားနေပါလေတနာရီရကာလို့ခဲ့တယ်မာနာသမီးတို့ကြောက်အော်တို့ဖေလူပြည်လမ်းဝမှာထိုင်းငို့တို့ကြီးထိုင်းနေတယ်ကြံတွင်းငေးမိုင်းစိတ်ပြက်လက်ပြက်ထိုင်းတဲ့ငါတို့တည်းဘယ်အဲငါတို့တည်းဟုတ်ကဲ့ကလေးအဲ့လိုပြောပါအာမနမင်းကိုမြင်ရတဲ့အခါအဖခင်ဘာထုံးမြတ်စိတ်ပြက်လက်ပြက်ဟာလားလူပြည်လာပြီးတော့ဝဒဝတိမာနသားဖြစ်ပါလေဘာလို့ဒီမှာလာထိုင်နေလဲအဲဆိုတာအမလေးကွယ်ငါ6နဲ့9နဲ့နှောက်ရမလို့ဒုက္ခပေးမလို့လိုက်စားလိုက်ပြီးတော့အပြစ်စားနေတာအခုအပြစ်စားမတွေ့ဘူးဖရာတောင်ဖြစ်သွားပြီအဲ့ဒါကြောင့်စိတ်ပြက်လို့ထိုင်နေတာအမလေးဖခင်ဘာမှမစွင့်ဘူးဒါမြအကြီးကျယ်လို့လို့ဖခင်ကစစ်တက်ကြီးချီးပြီးခါလာလားတပင်တပန်သွားတယ်နဲ့ကျုပ်တို့သွားပြီးတော့ဖြောင်းပါမယ်ချက်သမီးတို့လွဲ့လွဲ့မရဘူးရဟန်းတော်မှာဆိုတော့သူများဖြတ်စည်းလို့မရအောင်ခိုင်မြဲတဲ့အဆလတရားအဆလတရားလို့မာနကကြီးမှာပြောတယ်နော်အဆလတရားဆိုတာမတုံလုံတော့ဖြတ်စည်းလို့မရတော့မရင်းရင်တော့တရားတရားရှိတယ်ပြောနေတာနားလည်လားအမ်ဝါတရားတရားခိုင်ရင်မာနဖြတ်စည်းလို့မရဘူးမာနကအဲ့လိုတရားတရားရှိတဲ့ပုံကိုတဲ့ဖခင်ဘာမှမစွန့်ရင်ပါနဲ့တဲ့ကျုပ်တို့ကမိမတွေဖြစ်ပါတယ်နော်ဟာလားယောက်ျားတွေလည်းမိမဆိုတာဆက်ဆောင်မှုအရှိဆုံးပါပဲကုသလာပဲနဲ့တော့ဒါရောလာရှိတယ်ကြာတော့ဟုတ်လားအမျိုးသမီးတွေအမျိုးသားတွေအဆွဲဆောင်မှုအရှိဆုံးအာရုံပဲအမျိုးသားတွေလည်းအမျိုးသမီးဆိုရင်အမျိုးသားအတွက်ဆိုရင်အမျိုးသမီးအာရုံကဆွဲဆောင်မှုအရှိဆုံးနဲ့ဆွဲငင်မှုအရှိဆုံးအာရုံပဲသိလားအဲ့နှစ်ခုအပြန်လားစိတ်မပူပါနဲ့ကျုပ်တို့ကမိမတွေပါဆိုပြောတာဘုရားထံမှာပွားကြပါတော့အဲ့ဒါယဟန်ကြီးယဟန်ကြီးချင်းရဲ့မှာချင်းရဲ့ဝတ်စင်းလိုရာအာရုံကိုပေးပြီးတော့လှုပ်ကြည့်ဖရစီသူတို့ရဲ့ကဖရောက်တော့လူရအောင်ပြေးပြရတယ်လို့ပြောတာမှလားလူသမ ्या အောင်အကုန်ပြေးဟောအဲ့ဒါအဲ့ဒါစင်ပြရပြဘလို့တော့စာအောင်လို့လာတာရဟန်းကြီးအရှင်မြတ်အချင်းမှာဝုဆင်းတုတ်ကနေထိုင်ကြပြည့်လူသမ ्या အောင်ကိုပြေးရလှုပ်ကြည့်ပြုစုပြရစေတဲ့လာပြောမနသမီးနဲ့မြတ်စွာဘုရားကမျက်လုံးတောင်ဖွင့်မကြဘလသမဘာချမ်းသာခံစားပြီးနေမနသမီးယောက်ျားတွေဆိုတာအလိုဆန္ဒမျိုးတချို့ကလည်းပဲဟာကုမာရီရွယ်ပြိုးရွယ်သူဟလား59နဲ့16နဲ့18နဲ့18နဲ့အရွယ်လေးတွေအဲလူရာလေးတွေတချို့ကလည်းဘယ်လိုလဲအမလေးအရွယ်ရောက်ပြီးတယ်မိမနော်တချို့ကလည်းတစ်ကျင်းသားဖွားပြီးနှစ်ကျင်းသားဖွားပြီးသုံးကျင်းလေးကျင်းသားဖွားပြီးငါးကျင်းစောက်ကျင်းသားဖွားပြီးဟာလာမိမလက်မိမငယ်မိမကြီးများအပြင်တဘောကြတာအမျိုးမျိုးရှိတယ်သိလားဘွားယူကြီးအာဖွားလို့တဘောကြတာမရှိတော့ဘူးပေါ့အလဲဆုံးတော့အသက်30ဝန်းကျင်လောက်နေမှာပါနော်အဲ့ဒါကြောင့်လည်းမဟုတ်တော့ဘူးသုံးလိုက်ကအဲ့ဒါချိုးရလဲငငယ်ရွယ်ရွယ်လေးအချိုးရလဲအရွယ်လက်အစိတ်30ဝန်းကျင်လောက်တချို့ကလည်းအသက်30ဝန်းကျင်လောက်အလိုအရွယ်အစားအလိုက်သဘောကျတတ်တယ်ဆိုပြီးအဲ့ဟာသူတို့ကမာနသမီးတွေကဘယ်လိုလုပ်သလဲဖန်ဆင်းတယ်တယောက်တယောက်လည်းအရွယ်တစ်မျိုးတစ်မျိုးမှရှိတယ်တရားစီတရားစီဖန်ဆင်းတ
တယောက်ကကုမာရီအရွယ်အမတန်နှုတ်တယ်ငယ်တာမိမငယ်အတွင်လေးတွေတရားဖန်ဆင်းတင်းတင်းလေးอ๋อเบ็ดติเลยโอ้อายุยောက်ပြီးသားပေါ့15နှစ်16နှစ်ကစာဖန်နေတာပေါ့15နှစ်တရား16နှစ်တရား19နှစ်တရား17နှစ်တရားမလေးဝိလာသားလည်းပြန်စိုက်ဆုံးမယ်တရားမလို့ဝိလာသားဆိုတော့ကောင်းတော့လက်ကျုပ်ထားမယ်ကောင်းဘုန်းကြီးဘာဆိုတော့မဝက်ချင်အဲ့ဒါတော့စိုက်ဆုံးကိုဖန်နေတာပေါ့ဘာမဲ့လို့ဖခင်ဖခင်မျက်စောပြားကဖွင့်ကြည့်တယ်ဘယ်လိုမစိုက်ဘူးညသာဖရာကညသမီးတွေအဲ့လိုပြောတာဆိုတဲ့စကားနှလုံးမသွင်းကိုရောမြတ်ဖွင့်ပြီးဘဏ္ဍာမှာဝင်စားခန်းစားပြီးတော့နေရနေပြီးတော့ပြောညသမီးတွေသွားကြနင်တို့တွေငါနားလာပြီးဟိုဟာလို့တရားလို့ရှောက်လို့မနေဘူးဘာအကျိုးရှိမှာရှိမလို့ဒါတွေဒါလောက်ပြတာနော်ဘာလာလောက်ပြဟမ်ဘာလာလောက်ပြလဲမသိဘူးစားတဲ့အရာသေးသေးမလားဖန်ဆင်းတော့လာလားဘာလာလောက်ပြလဲလဲမသိဘူးပဲသူတို့ကဟိုဘာတွေလောက်ပြတရားတွေလောက်ပြတာသူတို့ဖန်ဆင်းတယ်ဆိုတော့အကုန်နေမှာပေါ့ထားရအောင်နော်အာမနာအရဖရလာဖရဖရလာဖြောင်းလို့ရပါမယ်အရှင်တို့တော့လို့ရဟလာကြီးတောင်ဖြောင်းလို့မရမင်းတို့ဘာသာသာသာတရားပြခါဦးမလာရမလားရွေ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 ရှင်တို့တော့ဖြောင်းတယ်ဟဲ့လားဟိုကရဟန္တာကြီးပဲရမယ်ဒေဝသုက္ကဘိညာဉ်ရှိတော့ခန္ဓာကိုယ်တစ်ခုလုံးပေါက်ထွင်းပြရိုးစုကြီးပဲလို့ပြောတာပြီးရောဘာမှမရအဲ့လိုရှိပြလိုက်အဲ့လိုရှိပြလိုက်အရိယာအသုဘရှိလိုက်အသုဘတင်ညာနဲ့ရှိလိုက်ဘာမှမရတော့ဒါတော့လည်းမရှိနိုင်ဘူးရှိကြဟုတ်လားအဲ့ဒါနတ်သမီးတွေသွားကြနင်တို့ဘာကြုံမှမရှိဘူးဖျောင်းသေးတာကိုပြုလို့အားထုတ်ပြီးတော့နေတယ်ဘာမြန်ကြုံမင်းတို့အဲ့လိုဖျောင်းနေတာငါကဒေါသမောဟမကင်းသေးတော့တာမန်လူတွေသာဖျောင်းလာငါဖရားလာဖျောင်းလို့ဘာမှမရဘူးလို့ဖရားကအဲ့လိုပြောလိုက်ပြောပြီးကိလေသာပယ်စွန့်ပြီးတော့ငါဖရားကိုဘလုံးကကိလေသာပယ်စွန့်ပြီးဖြစ်တယ်ဆိုတဲ့အကြောင်းဖရားဒီမှာပြောတယ်ယတဇိတံနာဝဇိယတိဇိတမတနောယာတိကောစီလောကေတံဗုဒ္ဓမနန္တရကောစရအဘရကိနဗရိနနိတ္တထယတဇာလိနေဝိတ္တိကဒါနာနတ်တိကိုဝင်စေနေတဝေတံဗုဒ္ဓမန္တရကောစရံမန္တရကောစရအဘရကိနဗရိနနိတ္တထအနတ်မဆိုတော့ဘူးလားအဲ့ဒီကာရတွေကိုဘုရားကအရာရွတ်ပြီးတော့ပြတာသူပါကိလေသာတွေအကျွံ့မဲ့ပယ်ပြီးတာဩဒီအဲ့စကားကိုကြားလိုက်တော့မှအဲ့နတ်သမီးတွေဩဒီယဟန်ကြီးကောရမငါတို့အဖေမန္တမင်းကြီးပြောတယ်လို့အရဟံဂုံရှင်တမ္မာတံဗုဒ္ဓဂုံရှင်သုက္ကတဂုံရှင်ဖြစ်တယ်တို့ဘယ်လို့မှသွေးဆောင်ဖြောင်းလို့မရဘူးအစားပါလာညောင်မင်းမှတ်သားစရာတရားကြီးပဲနော်ကွာအစားပါလာညောင်မင်းရောက်မှာမဟုတ်လားအစားပါလာညောင်မင်းအောက်ရောက်လာတယ်ဘယ်သူပြင်ရောက်လာဒေါသကြီးတယ်ဟိုဟင်ကဘုံနာကြီးရောက်ချလာဟိုဟင်ပါသစိတ်ဆိုးရမှာတော့လာရပါဘာလဲလားဘယ်လိုပုဂ္ဂိုလ်ကဗျမနာခေါ်တယ်အေးမင်းလိုစိတ်မဆိုးတဲ့ကောင်ကဗျမနာပဲနားဘူးရောက်လာမာနဲ့လာတယ်မာနဲ့ကဘာလဲအဲ့ဥစ္စာတွေပြည့်စည်လို့များတော်တယ်မှာတရားတွေမှိုင်းနေသလားဘာမှမလဲပြည့်စည်ဥစ္စာရရင်လို့များမှိုင်းနေတာလားဒါမှမဟုတ်ရွာတဲ့ရတဲ့မှာအပြစ်ကြီးကြီးကျွလို့နားလို့ရွာစီရွာမြို့စီကိုမကတ်နိုင်ပဲတော်တယ်လားပုံနေသလားဆိုတော့လားပြောင်းတာအဲ့ဒါအဲ့ဒါမှဒါဖရာကပြောတာနောက်ကြမနာကထပ်ပြောသေးတယ်မလားအဲ့ဒါမင်းရှင်ဝင်ပြည့်စည်ဥစ္စာမဟုတ်တော့မသင်္ကန်းဆိုင်တဲ့ပြိခရာပြည့်စည်တွေတွေ့တာနေမှာဆိုရင်တော့ငါနေပြန်မလွတ်နိုင်ဘူးလို့ပြောဒါကငါအားဒါတဲ့အကုန်စွန့်ပြီးပြီဆိုတော့မာနစစ်ပြတ်စပြသွားပြီတော့အရေး16ကြောင်းချက်တာအဲသူသမီးတွေရောက်လာဇာဗလာညမယ်အစနိုင်မထားနော်တတတာတစ်ခုမှာမြတ်တော့တတတာရောမမှတ်နဲ့အဲ့ဒါတတတာခုနှစ်ပတ်ဖြစ်စဉ်ဂျင်းညိုစရာတွေရှိတယ်သိလားရောက်သွားပြလားဇာဗလာညမယ်တတတာစနေတော်မူပြီးတဲ့နောက်ဇာဗလာတတတာဟာမှာနေနေတဲ့အခြေစဉ်းစားရောက်သွားပြတရားတော်လည်းကုန်သိပြီမလားလောကမှာငါ့ထက်ပါတဲ့ပုဂ္ဂိုလ်ရှိသလားရှိပါမလားစီငါအားကိုးရလားငါအမေပြရလားငါဆရာတင်ထားရလားငါတဲ့ပါတဲ့ပုဂ္ဂိုလ်ရှိတယ်လားကြည့်ရမတွေ့ဒန်းတို့ပုဂ္ဂိုလ်လည်းမတွေ့အဲ့ကြတော့ငါအလင်းမြတ်ပြုစရာဆရာတင်စရာမရှိမရှိတော့ဘယ်လိုလဲဘုရားကအေးငါတရားတော့ငါရပြီးသားတရားတော့အလင်းမြတ်ပြုနေရင်ကောင်းမယ်လို့ဘုရားလောင်းကျန်နေကြောက်တယ်ကျန်နန်းနန်းအဲ့ကျန်တဲ့အကျန်ကိုဘယ်သူကသိတော့ဆိုတော့မဟာပရိပြမကြီးကသိဟာလေပြမကနှစ်ခါလာတာနော်ဒီမြမကြီးခဏနာပါနော်ခဏဟိုဖရာဓမ္မစကြာတရားဟိုဖရာမဖြစ်ခင်တုန်းကလည်းပဲလာပူဇော်တဲ့မှာတာမတိမြမကြီးပဲမြမထီးလာပူဇော်တာမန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 လာလို့တခါတည်းစကြာဝလာအနိုင်မှာအဲ့မြမကြီးစွန့်ပြီးတာပြည့်ရောအဲ့အဲ့လည်းတာမတိပြခုလည်းလာပြန်ပြီကပြီဒီတာမတိမြမကြီးကသူကဘုန်းကြီးလူတို့အမှန်ရဟနာမြမကြီးဘုန်းကြီးလူတို့ကသဘဖရာတော်ကမှာပဟအမည်ရှိသောယဟန်စာတတ်ပေတဲ့ညာနာဘာလို့ထားလဲဟမ်ဘုံလေးသူကဗြဟ္မာပြည်ရောက်မှရဟန္တာလေ
လူတော့အနာခံဗျမပြာတင်းဘုန်းကြီးလူရတယ်ပေါ်သွင်းမှာနော်ဗာဗာသားပူဇော်ရမယ်မြတ်ဘုရားနတ်ဆူရကြားမှာတော့မလိမ့်လားဘုရားကိုပူဇော်ရမယ်သိရတခြားဗျမတွေခဏနာမှာတော့ तू ပဲလားတော်ဘုန်းကြီးလူတွားဆိုတော့လူသိရမလားဟုတ်သူတဲ့ဗျမဘုရားအပွင့်မင်းဆိုတော့ဝမ်းသာတယ်ဘုဆူတော့တာမတိဗျမကြီးခဏခဏလာတယ်ဆိုရဟနာအဖြစ်ကအဲ့ဟွာဗျမဘုံနဲ့ကြာထိုက်တယ်လူနဲ့တော့မထိုက်ဘူးတော်တော်သားပုံမှာရဟနာဖြစ်လေဗျမလူလည်းမရဘူးနတ်လည်းမရဘူးရဟနာနတ်ကလည်းကမုံချမ်းသာခံစားဗျမရတာဇန်ချမ်းသာခံစားတယ်ဗျမကြရတယ်ဗျမကမုံချမ်းသာမခံပါဘူးဗျမတို့ခဏလေးချမ်းသာမဟုတ်တယ်ကိုနဲ့ရဘူးကိုကိုနဲ့ဖေးမှာချတာမကြောက်ဘူးလားနာမည်ပေးတာလည်းအဲ့လိုတွေပါကာမဘုံတွေကိုနာမည်ပေးလို့ရှိရင်ကာမုံစည်းစိမ်ချမ်းသာနဲ့ပတ်သက်ပြီးနာမည်ပေးတာဗျမဘုံနာမည်ပေးရင်ခန္ဓာကိုယ်အတွက်တဲ့ဇန်တကိုးကြောင့်ဖြစ်တာလည်းအကြောင်းလေးနဲ့ပတ်သက်ပြီးနာမည်ပေးရတယ်အဲ့လိုမာတာမရိပြမရလဖုန်းကြီးလိုတဲ့ဆိုတော့ဇန်သိဝင်စားဖို့မရပါဘူးဖရားပွင့်နေဆိုတော့ဝမ်းလာပြီးဖရားအာယုံပြည့်နေတယ်တော့သူကစိတ်ကဖရားစိတ်တော်မှာဘာတွေဖြစ်နေတယ်လိုက်ပြီးဆိုကြည့်နေတယ်ဘာမှတန်းသိရဒါဖရားပြောနေမှာမဟုတ်သူကသူတွေးနေအောင်နှုတ်ကထုတ်ပြောနေမှာကြားရမှာမဟုတ်သူကတွေးနေတွေးတာဆိုတော့ဗျမကြီးကလိုက်ပြီးတော့ကြည့်နေဖရားစိတ်တော်ကိုလိုက်ကြည့်နေကြည့်နေဆိုသိရစေတော်ပရိယအဖင်ရှင်ရှိပုံရတယ်ဒီဗျမကြီးကဟင်ဟာဗျမဘွားရောက်လာမှာရဟန်းမှာမို့လားဖုန်းကြီးလူရပေါ့ဟုတ်လေဒီဘုန်းကြီးဘွားနဲ့တရားလူမထွက်ပါဘူးအဲ့လိုကတော့ဘုန်းကြီးဘွားနဲ့တရားပါတရားဟုတ်တယ်သူတဲ့နေပြီးတော့ဗျမဘွားရတာဘုန်းကြီးလူလည်းဖြစ်သွားတော့ဘူးဟုတ်ရမ်းမှာမဟုတ်တော့ဘူးသူတဲ့နေပြီးအောင်ဘုန်းကြီးနဲ့တော့ဘုန်းကြီးဗျမအထွက်ကလူမထွက်ဘူးလားနဲ့မဟုတ်ဘူးလေကွာနဲ့စကားမကုန်ပုံရမှာသက္ကမဘုံလာမှာမဟုတ်ဘူးဟုတ်သူတဲ့နေပြီးအောင်ပရိနေမှာဗျမရတာဖြစ်ပြီးတော့တတန်းစင်ပရိနေမှာဗျမအဲ့ဗျမကြီးတတန်းကလည်းအာဂနိတာဘုံသားဗျမကြီးသားကဘာပေါင်း16000သူကမှဒီကဘာဖြစ်ရတာနောက်ကဘာပေါင်း16000ကဘာ15500 15000နဲ့မှ990နဲ့ကိုကဘာကြံပြီ။အဲ။ဘယ်မှာနေငါကြွေး။အဝေးလို့တည်းတယ်အတံပြိပြမကြီးမင်းအဝါဖြစ်ပေါ်ရ။နေပါရော။ဟမ်နေပါပြန်နေပါဆံမှုရအဝေး။အာဂန္ဓာဘုံသားရဟန္တာပြမကြီးဘယ်လိုလုပ်မလဲ။အဲဒီမြန်မာပြမကြီးပြန်နေပါဆံလို့ရဝင်ပါ။ဒီသားတွေဘလား။ကြောက်မလို့ခဏဦး။ကြောက်တော့မှာလေကိုယ်တော့မှာ။ဘယ်ပြန်နေပါရော။အော်ရဟန္တာလည်းကြောက်သွားတာ။ဟုတ်နေပါ။သူကဟောဦး။ကြောက်နေမလို့လေ။အဲ့ဒါရုပ်ရှိတဲ့ဘုံရုပ်ရှိတဲ့ဘုံအဲ့နကူရဲ့ဘုံ။သူကရုပ်ရှိတဲ့ဘုံ။ဟမ်အဲ့ရုပ်ရှိရလား။ရုပ်ရှိလို့လာလို့ရတယ်။ရိုးရောင်းနိုင်အောင်ရှင်တော့။ရိုးရောင်းနိုင်အောင်ရှင်လို့လာလို့ရတယ်။အဲ့လိုရှိတယ်။အော်ရုပ်မရှိတော့နန်းကြီးပဲရှင်ဘယ်လိုလာလို့ရလဲ။မသိဘူးဖရားပွင့်တယ်။အာလာရတို့ဥရကတို့ခိုင်းဆရာကြီးတွေအဲ့ဒါပဲ။ဖရားဖူးလို့မရတော့လား။အာလာအမ်။အာလာရကလာမဥရကရတဲ့နာပြတော့ခုချိန်ကြီးစီကလာရကလာရပြီလားရတဲ့ညီကလားအဲ့ဒါပဲ။သူကရုပ်မရှိတဲ့ဘုံရောက်သွားတယ်။အာရုပဘုံရောက်ချောင်း။အားလားဖူးလို့မရတရားနာလည်းမရဘူးအောက်တော့ငူတာဖရားဖူးဖူးရတယ်ဖရားလည်းမရတော့ဘူးဖရားဖွင့်နေတော့ဒီတာပရိပြမကြီးဂျမကြီးဖရားစီခဏနာလာတယ်ဗျာသူကရုပ်ရှိရပုံရှင်ဝန်နိုင်အောင်ရှိရပုံဖရားဖွင့်လာတော့ဒီလားအတတန်းညံ့ဒီလားဟင်တတန်းညံ့ဒီဘယ်သူမှရုပ်မရှိတဲ့ပုံကတရပုတ်ရှိရရှုတရားကျန်တဲ့ခါကျတော့တတန်းတော့မရှိနောက်ရုပ်ကြအကျန်းကြီးနတ်ကခမရတယ်အသက်ရှိတော့ရုပ်တရားကနုလို့မနုညံ့ပြီးကောင်းမွန်ခံကြတော့မှလားအသက်ရှိရုပ်တရားကျန်တဲ့အသက်ကမရှိဘူးဟာအသာပလာတတာနဲ့မထွက်ဖက်နေလို့မများတော့ဘူးငါကငါတတာတတာခုနှစ်ခုပြည့်ရမှာကျန်နေအသာမလာတတာဟာနေပြီးတော့နေနေကြရတာ तू ကတွေးတာဗျာနော်တွေးတော့တာပြည့်ကျော်ကြီးတိတယ်တခါရဲမြမပြည့်ဆင်းလာတာပဲဆင်းလာပြီးတော့အဲ့လားမြမတိုင်းထိုင်တယ်မြမတိုင်းထိုင်တယ်တဲ့မြမတိုင်းမလဲလာရောက်ချင်းဖရားတမတခဏချင်းလာရောက်ချင်းပဲလက်ဝဲပခုံးနဲ့မြမတပတ်ကိုတင်းတင်းပြီးတော့လက်ရဒူးကိုမြမထောက်လက်ကိုချင်းပြလက်ရဒူးပဲထောက်တာလက်ဝဲဒူးမထောက်ဘူးတဲ့အဲမြမဒူးထောက်တယ်ဗျာညမာတိုင်းတိုင်းဘာရတို့ညမာထောက်ပြီတော့ဘုရားကိုရှ िख ိုးလာတယ်ဘုန်းတော်ကြီးတို့မြတ်စွာဘုရားအရှင်ဘုရားကြံတာမှန်တယ်အတိတ်ကလာပွင့်တော်မူတဲ့ဘုရားတွေကလည်းဘုရားတဲ့တာလုံးတဲ့ပုဂ္ဂိုလ်ဆိုတာမရှိတဲ့တကြောင်တရားကိုပဲယုံကြည်လင်းမျိုးတက်တက်လုံးနေသွားကြအနာဂတ်ကလာပွင့်တော်မူတဲ့ဘုရားတွေလည်းပဲဒီလိုပဲတရားတော်ကိုယုံကြည်ပြီးနေစားနေတော်မူကြလက်တန်ယခုပြစ္ဆုတ်ပံကလာပွင့်တော်မူတဲ့မြတ်စွာဘုရားတွေလည်းဘာဖြစ်လဲတရားတော်ကယုံကြည်လင်းမျိုးပြီးနေတော်မူပါဘုရားဆိုပြီးလာပြီးတော့ထောက်ခံတာနေတော်မူစေခြင်းမအိရအဲ့ဒါပါဠိရတာအတိတန်ရေစာအတ္တိတာဗုဒ္ဓရေစာအတ္တိတာသမ္ပဒရေစာဗုဒ္ဓအနာဂတရေစာစေတရဟိသံဗုဒ္ဓဘဟုနံသောကနာတနောစသဖြင့်လာတယ်။ဒီဟံဒီဘယ်မှာလဲ။ခဏလေးချက်တယ်ဘာလို့ပြောရလဲပါ့။အင်း။ဟုတ်။အဲ့တော့လာလာ။သဖုန်းကြီးတို့လည်းဆိုတော့ဘုရားတော်တော်ပူဇော်တာနော်။ဒါလည်းတော်ဖြစ်တဲ့ပြည်မှာကြည့်လာ။အဲ့ဖုန်းကြီးဝဲတာကျိုးအဲ့ဒါရှိတယ်ကြည့်လာ။နော်။ဘာလို့လဲတဘောအားလုံးဒီကုသိုလ်အာယုံနဲ့နေသွားတာဒီအာယုံမပြောနေတာဘူးနော်။ကိုယ်တော်နဲ့နေသွားတာလေလူလူကာမအာယုံမသိမရှိဘူးနဲ့မရှိတဲ့ခါကျတော့အဲ့ဒါကာမကောင်လောကီကပြောပါတော့သိစိတ်မရဘူးဒရဏသုံးပါးနဲ့ပတ်သက်တဲ့အကြောင်းအရာမှာစိတ်ကနှစ်ထားတာ
婚姻不给他穿。我只是给老爹换了裤子的。婚姻别马穿不，露出来怎么好？露出来你干嘛呢？别这样嘛，对吧？婚姻不换了，就嘛别这样了，干嘛搞阿勇的家门口呢？还是对吧？第第二阿勇的谁嘛信呢？哎，婆家不能那叫玩的。那没得办法，你当面笑他去，但过两天肯定来聊呗呀。哎呦，你个弟，不得了。你咋不要老弄？哎妈，这样的，哎妈，咋不拉得他工作了？咋不拉得他？妈妈咋这样的？把你的，下面哪个地方？好汉家不拿鸡拉的，马那拉的，那那米东要拉的，那没得办法，你拉的，那人家叫你有没米的嘛？好汉家不拿鸡，多大鸡啊？大家就来了，随手一边下完了。mana kah ada lara, mana kah ada, malu lah main ni dia ada nato lasa lah, saya lapjam. Ia jauh, ia jauh. Arab Arabia jisah jauh jauh, jisah dah. Mana, mana demi dong yang kalau dulu, saya muzon, bori muzon, lapir, bori muzon, lapan tu dia. Bori, bori, bori tak nak ugarah mah, kan aku saya muzon, jual muzon, lapan tu dia. Kaya kaya kau muzon. Bori, mana u bala lama dia le, dah raga aku tu mungkin dia buku dua lapan tu dia. Siapa, ngapa dia lapan tu dia, bawa jumpa yang mahu, pegang anu lah dia, dia bawa dia. Nabi jadi berziarah lah, saya dua hari mula. Masuk saya ada yang menarik berziarah lah. Kami di rumah ini jauh sana. Hari ini berkhidmat dalam korol berjauh dua belas tahun. Nih ulah biji, cawu yang dia. Jadi dua mila ha. Nih ulah biji ni asal no, nih ulah biji cawu yang dia. Nih ulah biji cawu yang dia jauh dekat jalan. Pihak lawan ni semua pihak korol ni, ni apa yang dia cawu kau dah dah jauh. Yang banyak siapa yang berlaku bilah.那是个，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 
ဟာအပြည့်ရဏဂရရွှေမှာ9ရက်9ရက်4ခုဆိုတော့နှစ်ခုနှစ်ခုဒီပေါင်းလိုက်14 14နှစ်က28ရက်28ရက်တဲ့အခုရဏဂရရွှေပြီးတော့အဇဘလာညောင်းမင်းရောက်လာတာအဇဘလာညောင်းမင်းမှာ9ရက်ဆိုတော့28ရက်ခွန်ထက်လိုက်တော့35 5ရက်49ရက်ပြည့်ရမှာနော်အခုမုစလင်တာတက်တာဟာရောက်လာထူးခြားမှုတွေမမှတ်ရနော်ไม่มาทุจาတော့ยรณายรณาสังฆมาตัดหาပဲดิล่ะยรณาสัญญาบ่จั่วล่ะပဲสิทุจาหมดไม่ใช่อ่ะอะราซาบาลาญาณเมียนอันนี้พญาชื่อลาပြီးတော့เบยทวาเปลี่ยนเนาะญาติพญามาบอดิเปลี่ยนเนี่ยอศีตองมุสลิมดาอัญญานีเนี่ยတော့อัญญุมีล่ะปะลินบอปะลินบออันนี้ပြီးတော့อศีเหมี่ยวปะลินน้อยอศีเหมี่ยวยวนๆอันนี้ပြီးတော့ปะลินน้อยจี้ล่ะไอ้จ้าเด้งาပြောတော့อนาวเหมี่ยวยรณากระชื่ออศีเหมี่ยวซาบาลาอศีเหมี่ยวกันนะคะเบยทวาအရှိတောင်းစစ်တောင်းမုစလင်တာအိုင်အန်နီမုစလင်တာအိုင်အန်နီမုစလင်တာအိုင်အန်နီမှာဘာလို့ဘာရှိတယ်လဲကြီးပင်ကြီးရှိဒီအိုင်အန်နီလက်စွာပြအဲ့ဒါတင်မလင်ဖွဲ့ကိုထိုင်လိုက်ပြီဆိုတာနဲ့ဘာဖြစ်လာအခမဲ့မိုးကြီးဇွားချအဲ့မှာမုစလင်တာအိုင်နဲ့မှာမုစလင်တာငကားမြင်အိုင်နဲ့နေရတာမဟုတ်ဘူးနော်စွန်နဲ့ဘွားထဲငကားကြီးနေလို့အောင်းမိမယ်အဲ့လိုမဟုတ်ဘူးအဲ့ဒီအိုင်ကဌာနဌာနဝဇာပဲမှန်လားအိုင်အိုင်ရဲ့အဲ့အိုင်ရဲ့အောက်မှာပဲရှိရဟမ်ဒါကြီးအိုင်နဲ့ရေထွက်လိုက်ငကားငကားကြီးတွေမှတ်မယ်နော်။အဲ့ဒါသူအဲ့လိုယူစားတယ်။အိုင်အောင်ဒူးချင်းရှိတယ်။ဒူးလို့မရတော့ဘူး။နေနေရဘလောက်တောင်ဝင်းမှန်းမသိဘူး။သူအဲ့လိုယူစားလာနေစီဝေးတာ။ကလာငကားမင်းကြီးကပုံမိမှာခင်ဂါမြည့်ရအောင်မှာအယူစနာဝေးပါတယ်ဆိုမှာ။အဲ့ဒီစရာမြည့်ရအောင်။အာဖျားလောင်များနေ။မြက်ကမြည့်ရအပေါ်ရန်လေးရင်စီရအောင်။ဖျားလောင်များနေပြည်တယ်ရလို့။ဟွန်း။ဟွန်းဝါလေး။ဟမ်။အဲ့ဒါရင်ဝါလေး။နဂါမင်းစိတ်လိုလိုမြေထဲနေလေးသွားတဲ့လူလေးအဲလေအရရှာရအဲ့ဒါကန္နဘီလေးလေးနိုင်မအမင်းနေရတယ်အဲ့ဒါဆာလီဘာအရာရရခုတော့ရဒီဇလန်ပြတ်သွားမယ်နင်ပြရတာအဲ့ဒါမုဒရနာအရင်ညရကမိုးကြီးရွာချာခါမယ်မိုးကြီးဘယ်ချိန်ကြီးရွာနိုင်ယုံလာပြေကျော်9ရက်နေ့ရအစားပါလာဆိုတော့6ရက်နေ့ရနေစပြေမိုးရွာမိုးကဘယ်နေ့ရရွာမှာ6ရက်နေ့ရနေပြီးတော့9ရက်ထဲရမှာမဟုတ်လား6 9 8 9 10 11 12နေုံလာပြီကျော်12ရက်နေ့အထိအောင်မိုးရွာလာပြီ12ရက်နေ့အဲ့ဒါမိုးရွာချတဲ့ခါကျတော့ဩ
พญาด้วยเนียะตะคู่ก็อย่าอู้มาเลยรู้บ่รู้ดิรณาปัตตะจีติยะเลยตัวพญายောက်ละได้ตั้งดิยะยรณาปัตตะจีพันขึ้นไล่หนอยะได้ไม่รู้อะไรกะง่าลงละวุฒิยะไม่ใช่ปูตุเมราชินเสียด้วยโหลนี่มาบ่เนาะเดี๋ยวเราดูจักมาพันขึ้นไล่หนอยะได้ไม่ตุลงละวุฒิยะหรอไม่ใช่มาอะง่าลงละวุฒิยะพี่อ๋องาพญาโหทาเลยมัดชินเลยอาจารย์บุอุดุพอเปลี่ยนหมู่ดิท่อล่ะอันนี้ไม่ปี้หน่อยอ๋องาสร้างๆมาเลยตะเปียมาจีนเจ้ามากันนากูดิไตพันขึ้นเนี่ยตุอควยเนี่ยยึดไล่พญาลองหึพญาลองยึดไล่ได้ขาจะรอตูว่าบ่รู้นะบ่เพียงแต่อบัวเนี่ยเอาถ่าเลยคนเนี่ยปัดลงปูซะเอาอย่าบ่ซะบ่มาซะพญาตุสาดากัดได้อุสาบ่ซะกันแล้วกูไม่ได้ทําสิเนี่ยอะอะเนี่ยนี่ล่ะนะกูจะป้องหนองจ้าอ๋อ49ยะจ้ะ50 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 50พญาปัญญาจีนบอกติโดโหอมราบุราบมาแล้วสิเลยบัวรอพญาเตราเดนกายงพญาตัวอะอะนกาอควยเดมาหล่ายงเอาเลยเดมาพญาเตราปุจจะมานกาอควยอป้าวหลุดาสินกาบ่มเนอะฮะติบาเดตซาเบจังกันน่ะอีเตราบ่ตัวละดังนั้นโหพญาตะคุบ่คุเตนจาระปุญญาเนดอกนกาอควยโหปะเล็งปุญญาหลบไปดอกพญาไอ้บ่เตนน่ะไอ้บ่เตนมาบะเพียงโหบะเพียงเลยเนออกดาตะแกระบะเพียงน่ะบ่รู้โมลงมาอะโมบ่าวโมบ่าวอะเตนเอาเนี่ยนะบ่ตะแกระจาดอกพญาอะแท้เนมาดอกตะมาบ่าววนซานนกาเมงปัดบ่อยาบ่อยอ๋อบ่อยาอุตระลงนี่อะแท้ๆจ้ะเราหอตักคันบ่จิ้งจั่นนี่แม่เราบ่ทันมาแน่อำนาจเจ๋บาเด้เด้นุมุทนะนะกามีจ้ะตะคันแล้วสวาบะยากานากุรีจั่วจินแล้วจั่วล้างช่อชินแล้วกานากุรีอะล้างช่อชินแล้วช่อทันชินแล้วทันเลี้ยงชินแล้วเลี้ยงแม่ไอ้จ้ะกุรีอ๋อไม่สู้อะกุแม่กุรีชั้นจั่นตาตาชั้นตาตาณีหลุดะเนี่ยณีบาสิสุบิ๊ดเจ๋ยหลุดะตะแกเราพะยาอ่ะดาตุตบอบาพะยาอ่ะอะลุมุนအဲ့ဘယ်လိုလုပ်တော့လဲခொနရက်ပတ်လုံးထိုင်လျက်ပဲနေခொနရက်လက်ပြီးတော့ဘာဖြစ်တာတိတ်နေမရှိတော့မုဒ္ဒရာတတားအမှတ်ရလို့ရတယ်နော်မိုးရွာတာမိုးရွာတဲ့နဂါမင်းကြီးလာပြီးတော့အခွင်နဲ့ရပ်ပတ်ပြီးတော့ပူဇော်တာဆိုဟုတ်လားနည်းနေပြလာနာမည်ကိုတောင်းသေးတော့ခொနရက်ပြတော့မိုးတိမ်နေမရှိတော့တဲ့ခါကျနဂါမင်းကြီးကသူ့ရအခွေတွေကိုဖဲပြီးတော့ဘုရားကိုဝမ်းတာဘုရားပူဇော်လိုက်ရလို့ဝမ်းတာဘာမြောက်ဝမ်းတာဖြစ်ပြီးတာဖရားလာရှိမှာစစ်ခိုးပြီးတော့ကြာတယ်။မြတ်စွာဘုရားဖလားသမားပဲနိဗ္ဗာန်ချမ်းသာခံစားပြီးတော့အဲ့ဒါသူ့ရဲ့နေလေးရာအရာတိုင်းမှာချမ်းသာဒုက္ခဖြစ်တယ်။ဩဖရားရဟန္တာသူတို့ကောင်းဆိုတာဘယ်မှာပဲနေနေတစ်ပေအောင်ပဲထိုင်နေနေလာဘယ်လိုနေရနေနေမချမ်းသာဘူးဆိုတာမျိုးချမ်းသာခြင်းချမ်းသာလိုက်တာချမ်းသာလိုက်တာလို့တွေးတော့ပြီးတော့ချမ်းသာခြင်းကိုပြောနေတဲ့လူတွေတို့ပဲဖရားလာကအဲ့မှာဥရန်ကျင်းနေအောင်တခါသူခေါ်ဝိဝေခေါ်တော့တဲ့သုဒ္ဓဓမ္မတပတ်သက်တော့အပြာပစ္စံဒုက္ခတော့ပဲပါဏဗူဒီသူတန်ရမောသူကဝိဒါရတဲ့ကာမနာတမတိတ်ကမအတ္တမိမာနတာရောဝင်ရောအေတံဝေပရမန်ဒုက္ခဆိုပြအရာချမ်းသာနဲ့ပတ်သက်အရာတဘချမ်းသာနဲ့ပတ်သက်တယ်အဲ့ဒါဘလို့ရှိပါရင်52ရက်ရှိပြီနော်ရာအပြင်ကဆုံးနေုံလားပြေကျော်12ရက်တကြောက်တော့အဲ့ဒါမြတ်စွာဘုရားကဘယ်သွားပြန်တောင်ဘက်မျက်နှာတောင်ဘက်မျက်နှာဘာရှိသည်ဟမ်အာဇာယရဏကြီးပင်အရင်ကိုဘုရားခါကြောင်းသွားပြန်အာကြည့်မယ်ခဏဟာအာသာယရဏလင်းလုံးမယ်လင်းလုံးမယ်လင်းလုံးမယရဏတွေကိုစနေမှတ်တာနော်မယရဏတွေကိုစနေမှတ်ပြရတော့မုစလင်နာတတ်တာမုစလင်နာအပင်ကဘယ်မှာရှိတာလဲဘာပရိပင်ရဲ့အရှိတောင်းခဏလားအရှိတောင်းဘာပရိပင်ရဲ့အရှိတောင်းမယရီမှတ်တာဒါမှခင်ဗျားတို့ဖျားပူဇော်တဲ့ခါကျတော့အလူပူဇော်ပြန်ဒီမှာကြက်ဆရာကစားလေးရှိတယ်နော်တော့ကြက်ခိုင်းအောင်ဒါလေးရတာကိုကစာသင်ထိုင်အောင်ပြုလို့ရစာမသင်တဲ့လူကအောင်ပြုလို့မရဘောဓနာသတိဘာဝနာဖြစ်တယ်ဖဲဘောဓမေဇာရနဲ့အောင်မင်းပြတာဘောဓနာသတိဘာဝနာဖြစ်တယ်ဗျပူဇော်ရတယ်အဲ့ဒါအဇာဘာလညောင်ပင်စိတ်ကြောင်းညောင်ပင်ကဘယ်မှာရှိရလဲဟုတ်လားစိတ်ကြောင်းညောင်ပင်အရှိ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 ရဘာဘောဓိပင်ရအရှိရအရှိရအဲ့ရလားများများစတယ်မြင်ကြည့်လို့ရတယ်နော်ပလင်ပေါ်မှာ9ရက်အဲ့ဒါနေမလားကဆုံးလာပြီကျော်9ရက်တိကျောက်တာပဲနော်ကဆုံးလာပြီကျော်14ရက်နေ့အထိဟာအဲ့ဒါမမိုက်မဆုံးကြည့်တဲ့အနိမိတာတတ်တာအဲ့ဒါကဘယ်လိုလဲပလင်တော်ရဲ့အရှိမြောက်အရက်အဝိမ့်မဟုတ်တာနော်အဲ့ဒီမတ်တရက်တဲ့နေရာနဲ့ခဏပလင်တော်နဲ့ဂျားတဲ့ကိုစဉ်းညာသွားတာ9ရက်အဲ့ဒါကနေုံလာစံ9ရက်တိကျောက်တယ်ဟုတ်တယ်မလားဟ
ဟိုကနေပြီးတော့တခါရဏဂရရွှေမာနေတာက9ရက်အဲ့ဒါကနေုံလာစား14ရက်နေရတယ်နေုံလာပြည့်နေ့ရနေပြီးအဲ့ဒါကရဏဂရရွှေရင်ကအနောက်မြောက်တောင်အဲ့ဒီကနေပြီးအရှိမြောက်တောင်လို့မထင်တာရှင်းမြောက်တောင်မဟုတ်ဘဲသွားအရှိဘက်ကိုသွားတာရှင်းဘက်ကပြန်တော့အရှိတက်တဲ့ဘက်ကိုသွားတာဗာရှိတယ်စိတ်ကြောင်းကြောင်းမင်းအဲ့ဒါ9ရက်အဲ့9ရက်ကနေုံလာပြည့်နေ့ရနေနေုံလာပြည့်ကျော်ဘယ်နှစ်ရက်လဲ6ရက်နေအထိ9ရက်နေုံလာပြည့်ကျော်9ရက်နေအထိအဲ့ဒီကနေနေုံလာပြည့်ကျော်12ရက်နေအထိတခါပြောက်သွားမုဒလိန်သားအိုင်အဲ့ဒါအရှိတောင်းတောင်ဘက်ကရာသာယရဏလင်းလုံးပင်ကိုရောက်ပြီးတော့မှာဒါ49ရပြည့်ပြီလားအာ49ရဘာလို့ဖရားလောင်းတော့တက်တက်လက်စီနေနေပြီးတော့49ရတတတဟ49ရပြင်းရောက်တဲ့ကဘာလို့လာစား9ရက်နေကိုရောက်သွားရောက်ပြီလေခဏနေုံလာပြည့်ကျော်နေုံလာရောက်ဆုံးခွဲမလားနေုံလာပြည့်ကျော်ဘယ်နှစ်ရက်နေပြည့်ခဲ့လဲအော်73ရက်နေပြည့်ရမှာနော်လာပြည့်နေရတည်းရနေုံလာပြည့်နေရနေပြီတော့မှာနေုံလာပြည့်ကျော်6ရက်နေရောက်မှာ9ရက်ပြည့်မှာလာပြည့်ကျော်6ရက်ဟိုကလာပြည့်နေကျော်9ရက်နေအဲ့ဒါကဘာအစားပါလာအညောင်းပဲဟမ်မွတ်စလင်သားအိုင်အဲ့မွတ်စလင်သားအိုင်လာပြည့်ကျော်6ရက်နေရနေမှာတခါဟောအဲ့ဒါအစားပါလာမှာဟုတ်ပါတယ်အဲ့လာပြည့်ကျော်6ရက်နေပြီတော့လာပြည့်ကျော်9ရက်နေရနေမှာဒီဘက်14ရက်ဒီဘာနာ73ရက်နေ73ရက်နေ73ရက်နေရောက်မှာ73ရက်နေရောက်တဲ့ခါကျတော့6နဲ့9 73မို့လား6 6 72ပါနော်ဒီဘက်ခုနှစ်ရက်လာပြီ6ရက်ဒီဘက်ခုနှစ်ရက်နေစပြီလေ73ရက်လာပြီ73ရက်နေရောက်တဲ့ခါကျတော့မွတ်စလင်သာအိုင်လာပြီ73ရက်နေပြီ14 15ဒီဘက်ကဝါဇူလာဇန်9ရက်ကပဲလေလင်းလုံးပင်လင်းလုံးပင်ကြတာဗာမှတ်သားစရာရှိတယ်လေကြည့်ကြအောင်ဘောရူးနေမှာလင်းလုံးပင်နေကိုရောက်ဘာလာတဲ့9ရက်နေဘာမှထူးရမရှိဘူးလင်းလုံးမှာနောက်ပိုင်းမှဆရာတော်ရှိတယ်အာ9ရက်ပြည့်တာလားမနော်အဲ့မှာတတ္တရတ္ထ49ရက်ပြည့်49ရက်ပြည့်တော့ဘာလာတဲ့9ရက်နေကိုရောက်သွားတယ်မာတတ္တရတ္ထ3ဘာလာတဲ့9ရက်ဘာလာပြည့်နေမှာဓမ္မဆရာတရားဟောမှာနော်အခု9ရက်နေဆိုတော့ဘယ်နှစ်ကျန်နေလဲကြားထဲမှာ10ရက်မာဘရိမနေမနော်ဖရာ10ရက်နေဦးမှာနားနေမှာသွားသေးဘူးအဲ့မှာဖရာလောင်းဟာ49ရက်ပတ်လုံးညစွာဘုရားဝါလင်စအဲ့ဒါတွေကဝလင်စနာကိစ္စလို့ခေါ်တယ်ဝမ်းသွားခြင်းကိစ္စတို့ဟဲ့လားသွားကြသွားတိုက်တာတို့နော်ဘာလို့အဲ့လိုကိစ္စတွေဘာမှမလုပ်အောင်မလားမျက်နှာလဲမသိရသေးဘူးဘာမှမလုပ်ရသေးဘူးအဲ့လည်းမအဲ့ရသေးဘူးနေနိုင်မှမလားမနေ့အဲ့လား49ရက်နေနိုင်လားတရတရ49ရက်နေနိုင်လားဖြစ်မနေဘူးဖြစ်မနေဘူးတလားနေပါလားရှိတယ်49ရက်ဆိုတော့သူတို့မဟိုမှာပထမတညလောက်အရေးပြလိုက်တာမလားလဲဂျုံးပြန်အဲ့ဒါအဲ့ချင်းနေစင်နော်နော်လေးတွေကဟုန်းဒီလားဟွန်းရာမနေဘူးတကယ်သာငါ့ကျင်တော့ဂျုံးဝင်ဆိုင်နေမှာအဲ့ရတဲ့ငကားငကင်းကြီးအဲ့ဒါကြတော့ဒီမှာထားလိုက်တော့အဲ့ဒါကြတဲ့ဖရဲလာမျက်နှာမသိရဘူးနေလုံးမင်းတို့ရှောက်ပြောနေဖရဲလာမျက်နှာဖရဲလာမို့ဖရဲမျက်နှာသိရအောင်မျက်စာဖရဲမျက်နှာသိတော်ရေးအလိုရှိတဲ့စိတ်ကြံတဲ့တရားမင်းကအဲ့ဒါသိပြီးတော့တရားမင်းကအခုမှရောက်လာတာဗမာပြည်မြန်မာကြီးခဏခဏလာအဲ့ဒီမှာဈာလိုက်လာလာမင်းနော်ခဏခဏလာဒါကနာမင်းကစိတ်ကြဆူစီကိုယူပြီးတော့ဆက်ကပ်ပါလေစိတ်ကြဆူစီစိတ်ကြဆူစီအဲ့ဒါကတော့ပြန်တော့1ရှော့သေးပဲအခုအစာကြေးသေးလွားမင်းနော်တန်ရှင်းတယ်စေကျဇူစီကိုဖုံးပေးပြတာမြတ်စွာဘုရားဝရိဒတလင်ဇနတရိဒဝလင်ဇနကိစ္စကိုလတ်တုတ်တင်ချင်းချင်းကဆင်းဆင်းကိစ္စဖြစ်တယ်49ရက်အလုံးတော့သုံးဆောင်ခဲ့တယ်အစာအာဟာရတွေအဲ့မှာစွန့်ပစ်လိုက်တယ်ရှိတာပေါ့နော်နို့ကသူ့သားနဲ့နို့ကရှိတယ်ရှိတာပေါ့အဲ့စွန့်မှာမစွန့်ပါဘူးဟောအဲ့ဒါကြောင့်မဟုတ်ဘူးကနေမှာသူ့သားက49လို့ဖုံးပေးတာဆိုတာ49ရက်စာ49လို့ပဲအဲ့အဲ့သူစီးမအောင်လို့နော်ခေါင်းနဲ့နေတာရုပ်ရဖောက်ပြန်မှုကမထင်ရှားဘူးအချိန်မှာစိတ်ကဒါအချမ်းသာနေတော့တခုချမ်းသာကိုခံစားနေတယ်တချို့ထမိတ်မဲ့ဟိမိတ်ခံစားတာမမျိုးလားဘာဖြစ်လဲအပျော်ပါမလားဒါတော့လောကီရုပ်ပန်းဆိုင်ရာအပျော်ပါနော်ဟိုကရုပ်ပန်းဆိုင်ရာအပျော်ပါမို့စိတ်ချမ်းသာမှုခံစားပြီးတော့နေတာဖရားလောင်းကဘယ်ပြောင်းမယ်လို့စိတ်ပြတယ်လို့ညူးလားချမ်းသာလိုက်တာချမ်းသာလိုက်တာအဲ့မှာဥဒန်းကြီးနေမလို့လားမုဒ္ဒရိနာအယောင်ရတဲ့တော့မအဲ့မှာချမ်းသာလို့တော့ပြောနေတယ်မျိုးတနေရာနဲ့တရားစရာချမ်းသာတာပဲချမ်းသာတယ်ဥဒန်းကြီးနေဒါလည်းဝမ်းသာတယ်ကကျန်နေမယ်နောက်ပြရတာကိုလတ်တုံချင်းကိစ္စပြတာမှာမြတ်စွာဘုရားကရုဏတော်တန့်ရအောင်ကွမ်းရိုးတန်းဘူးတန်းဘူးဆိုတော့တားရတယ်နော်မင်းတို့ကလေးနားတယ်အောင်မျက်နာသိရလားအနောက်တရားနဲ့ရေကိုယူမျက်နာသိအဲ့ဒါတန်းဘူးလဲဝါမျက်နာလဲသိခရုဏနေပါလေစေ့စေ့ပြီးတော့လဲလုံးမင်းရမှာထိုင်းနော်ဘုရားအဲ့ဒါဝမ်းနေရလားအစားစားအစားဟောင်းနေတာမရှိတော့မျက်နာလဲသိပြီးခရုဏလဲစေ့ပြီးဆိုတော့ဘိုက်က
အစာဖြစ်တင်းဖို့နောက်ထပ်လိုအပ်လာတယ်ရုပ်ဆရာလည်းလောကီလူသားပဲလောကီမဟုတ်လူပဲသိလားအဲ့ဒါလူဆိုတော့အစာအာဟာရတပိတ္တရအာဟာရထိတိကအာဟာရရှိမှသရဝါလေးတည်နိုင်တယ်ဆိုတဲ့အတိုင်းပဲဟုတ်ရဲ့နတ်စီလာဘုရားလာကြီးရယ်ဆိုတော့အဲ့ဒီမှာတပုဒ္ဒနာဗန္လိကတို့ကုံသင်ကြီးနော်ဒီမှာနေဒီမှာဘီရကနေလာကြတာဩက္ကလာဇနပုတ်မှန်ပါတယ်ဩက္ကလာဇနပုတ်ကနေပြီးတော့မသိမဒေတာကိုအဲ့ဒါလူတွေတဲ့ကဘုရားဖြစ်ပြီးနောက်မှာသူဇာရာဆုံးကတာဘုရားမဖြစ်ခင်ကတာဘုရားဖြစ်ပြီးတော့ပထမဦးဆုံးကရတာမြန်မာနိုင်ငံကပဲဒီမှာသားလေးမြန်မာသားမြန်မာလူမျိုးမြန်မာသားအဲ့မြန်မာတဲ့ခုံယူနေတာအူ၅ပါဇီရီတော်တည်ခွင့်နေတယ်မြန်မာတဲ့အူဆုံးရဆုံးကခင်းဒီလားဖရားကိုအရင်ဆုံးဥဆုံးကခွင့်ရတာဒီမှာနိုင်ငံကဆာနာစင်းမြင့်ခံရလားမြန်မာပြည်ကအရင်ဆုံးစင်းမြင့်ခံရသူတို့အရင်စင်းမြင့်ခံရမှာသူတို့အရင်ဘာမှမရှိဘူးခုတတတတ49ကြည့်ပါလားဘယ်သူများလာဆာနာစင်းမြင့်ရလဲဘာမှမရှိဘူးအဲ့ဒါဘုရားနဲ့မလိခါအိုင်းအိန္ဒိယမှာလားဟိုနိုင်ငံကြီးလားဖရားမမသိပြန်လားအိန္ဒိယမှာဖရားမပထမဆုံးစီလာလားသူတို့ပဲအိန္ဒိယနိုင်ငံမှာဖရားပွင့်တာပြီအိန္ဒိယလူတွေကဖရားပွင့်တာမသိဘူးသူတို့ကဖရားမြတ်အရင်ဆုံးသိတာသူတို့ကြာသိတယ်သူကဖရားမြတ်သိတယ်ဖရားဖြစ်သိတယ်အဲ့တော့အဲ့လိုမျိုးအဲ့ဒီဖျားဖြစ်တဲ့ဗဇိမဒေတာအဲ့ဒီနေရာဟနာဘယ်နေရာလဲကွဟမ်ဟိုလေလင်းလုံးမယ်လင်းလုံးမယ်အဲလင်းလုံးပဲအဲ့ဒီနားမှာတဲ့လင်းလုံးမယ်နေမှာအဲ့နားလဲခရီးရတယ်သူတို့သွားတာဖျားသူလည်းဖျားမနဲ့စားမယ်သူလည်းသွားနေကြဟာနော်ကြည့်ပါဖျားအဲ့နားမှာ49ရအကြိုင်းနေကြတော့နှစ်လနီးပြောက်နေအဲ့ဒါနွားကြောင်းတဲ့လူတွေစိတ်ကြောင်းတဲ့လူတွေခနာပုံနာကြီးလူပုဂ္ဂိုလ်တွေလူရှိမှာပဲတကယ်တမ်းပူဇော်ရမယ်မသိဘူးသိလားအဲ့ဒါသားသမင်လို့ပေါ့သမင်ဟာပါရမယာကြီးမြင်မယ်လို့ပါရမယာတန်မှုနားမလို့မြတ်တွေပဲသူစားတယ်ပါရမယာကသူကောက်မသွားဘူးအဲ့လိုပဲအမရအကျိုးကျေးဇူးများတဲ့လောကအတွက်အကျိုးကျေးဇူးအမရများတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်ရှင်များကြီးဖြစ်တဲ့မြတ်စွာဘုရားဖြစ်ပေမဲ့ဘုရားမှမသိတော့ဘယ်သူကမှပန်းလေးတဆုပ်ပူဇော်မှမသိဘူးဗျာညာကြည့်ပါအံ့ဩကြအောင်သိတယ်ဗျာနော်ဘုရားနတ်တွေနဂါးမင်းကြီးရသိတယ်မွတ်စလင်နာနဂါးမင်းကြီးတို့သိတယ်မှာဘုရားကခုနှစ်ရက်ပတ်လုံးအရခန္ဓာကိုယ်နဲ့ပူဇော်တာဖန်ဆင်းပရင်သူလုံလောက်ကလေးရမှာပါတော့ကုသိုလ်နဲ့တော့မှာဆိုလို့မသိဘူးအဲ့ဒါတော့အကျိုးအရဒီမှာဟောမထားဘူးဒီမှာမသိဘူးအဲ့ဒါနဲ့အဲ့ဒါမြေပြင်ညညွတ်တန့်ဆင်းအမတန်ပြောင်းလဲနေလို့ရသည်နော်ဝါဇူလာစီပြမိုးကောင်းမမကြွားသေးဘူးအဲ့ချိန်မှာပဲဘာမှမရှိဘူးလက်တွေကနော်မကျွန်းတယ်လို့ရက်ပြီးတော့နွားတွေကလည်းမောင်းမရရုံမရကမ်းမရနွားတွေကလည်းကြားကန်နေတာမောင်းမလည်းမရဆွဲလည်းမရမောင်းလည်းမရအဲ့ဒါဘာဖြစ်လို့လဲဆိုတော့သူတို့မှရှင်ဘဝအမျိုးတော်ရဲ့ဘုရားရုပ်ကစိုးနတ်ကတားထားတာအမောင်တို့မြတ်စွာဘုရားမကြသေးမီတတတတ၄၀နတ်တရားတော့ပြည့်တယ်ဆိုတာနတ်တရားခဏခဏပူဇော်ပဲလုပ်တယ်မလားနော်ဘုရားမဖြစ်ခင်မနတ်မလာခင်လည်းနတ်တရားဟိုးတောထွက်တော့လာလူတွေမပါဘူးမလားနတ်တရားစင်မိတာညင်ကြီးကိုင်းမြင်းတို့ခြေခမ်းတဲ့နတ်တွေနဲ့မြင်းကြီးပါဇက်ပိတ်ပေးတဲ့နတ်တွေနဲ့မြင်းကပိတ်ကြီးတာမလားဖက်ကောင်တိတ်မအော်နဲ့တိတ်မအော်နဲ့နော်တိတ်ကုန်လိမ့်မယ်ဆိုတားပြီနတ်တရားအဲ့တည်းပါလာသိလားကြောင့်နတ်တရားတိတယ်ဆိုတာနတ်တရားတိတယ်လူတွေမသိဘူးမောင်မြတ်စွာဘုရားတရတရ49ရက်ကာလပလုံးဆွမ်းအာဟာရဘာမှမဆိုင်အရတ္တဘုချမ်းသာအခုမြတ်စွာဘုရားဝရိဒတလင်းစနာကိစ္စကိုလည်းလည်းတုတ်တင်ပြီးမျက်နှာလည်းတစ်ပြီးပြီ။ကွာရောဓာမူလည်းအဲ့ဒါဓာမူလည်းစားပြီးပြီခရုဏာတန့်ရှင်းပြီးပြီဆွမ်းအာဟာရပြီအလိုရှိနေတယ်။မင်းတို့အခွင့်ကောင်းကြုံတာပြောလား။ဘုရားဆွမ်းတနက်ကလည်းရတယ်တော့မင်းတို့မနှိမ့်စီလာများအကျိုးစီးပွားဖြစ်ဖို့ပဲ။အဲ့ဒါတွားပြီးတော့ဆွမ်းကပ်ပါလို့ပြော။အဲ့ဒါဘုရားချုံလို့။မကောင်းအဲ့ကိစ္စကလည်းမမင်းရ။အဲ့ဒါကတော့ကြားတာကုမ္ပဏီကျွန်တော်တို့အလုံးဝမ်းမြောက်ပြီးတော့အမလီစွမ်းချက်နေငါတို့ကြာလိုက်မယ်လောကမှာဖျားဆိုတာလွယ်တာမဟုတ်ဘူးလားသူတို့ဆီကဖျားဆိုတာမကြောက်ဘူးမလားတဲ့သူတို့ရုပ်သွန်းနဲ့ကပြောတာနော်ဖျားလို့အယုံဆုံးသိခွင့်ရတာလဲမြန်မာတွေပဲနော်တို့လူမျိုးတွေကအယုံဆုံးသိခွင့်ရတာခံလိုက်စမ်းမင်းတော့ကောင်းတယ်အဲ့ငါကူကပဲအိန္ဒိယနိုင်ငံမှာလူတွေကဖျားလို့အယုံဆုံးသိခွင့်မရဘူးဖျားဖြစ်ပြီဖျားဖြစ်ပြီးနောက်ဖျားဖြစ်ပြီးတော့ယုံဆုံးသိခွင့်ရတာလဲအဲ့ဒါဆွမ်းကပ်ခွင့်ရောစံတော်ရောအဲ့တော့တရဏကုံလည်းအရင်ဆုံးပဲဒူဝါစိကတရဏကုံ။နောက်ပြရတော့ဖျားဖြစ်ပြီးလို့သိခွင့်ရတာလည်းပဲတို့လူမျိုးတွေအရင်လူတွေထဲမှာတို့လူမျိုးတွေအရင်သိခွင့်ရ။မောင်ချီရ။အင်း။ကျန်နေတယ်မောင်။ဟာ။အဲ့တော့လည်းသူကကြားနေတယ်မသူတို့ခီးရိတ်ခါလုံးကမုံ၆ပါတယ်သူကပြားဆုံးမုံပြားနဲ့တို့ခါတယ်မုံ။ပြားရင်နဲ့ဆုတ်ထားတယ်မုံ။တေကြအမြင်နဲ့ဒါဖျားကပ်ဖို့ရ။ဟိုနဖျားကပ်မဥသာတေကြနာနောက်ကဝီစီဇောက်ထိုးစင်မကောင်ဘူး။ကြည့်ရမလားဟိုတော့သူမနာမင်းသားဝတ္ထုမှာဗိမင်တရမင်းကြီးအမျိုးတွေဖခင်နဲ့တမားတွေကပ်ဖို့ရတယ်ဖုဇာဖခင်ရှင်နဲ့ဟာတွေကပ်ဖို့ရလောက်ထားတာလေကိုဇာကဘာထက်ကနေပြီလားကိုဇာနဲ့ကဘာထက်မှာဖခင်ပွင့်တဲ့အချိန်တော့သူမနာမင်းသားနဲ့ဟာတွေကညာဝကြတယ်သူတို့ကောင်းလောက်ပြီးရတာယောဂီဝဝနေကြဗနာဗနာဆိုးနဲ့ခြံရနေတယ်သူကတော့ဦးကြကတိုက်စားကြပိတ်တာဖြစ်ကုန်မင်းတို့ရအဝစီတော်မရုပ်ဘူးဖခင်ကြက်မလို့ပါဆိုသူတို့ကတရေကြဘုရားဘုရားမောင်ကြီးတို့မေးကြည့်မေးကြည့်
ခုမှဖះလူကျင်သေးပေါ့ပါပတ်သလားတောင်းတယ်နိုင်ဆောင်မှာအဝိဇ္ဇဂျိုးကတော့မှာအားရည်ရရလဲဥစားအောင်နိုင်မစားနိုင်မစားဘူးဆိုတော့ဟိုလည်းမမှန်တော့ဟိုတော့ကမကြီးကဆုံးကတ်တယ်လို့ရအောင်နော်ကမကြီးကဆုံးကတ်တာတော့ရှင်နာရှင်ငါသားငန်းလို့ဆောင်ငန်းကမကြီးရှင်ဘလို့ရှာတယ်မင်းမကြည့်ဘူးမင်းမကြည့်ပါအောင်လို့ဆိုဘာဖြစ်တော့တို့ပြငရဲကြီးမှာဆိုလို့အာအမပြုတ်ပြင်းစင်နေတဲ့အချိန်မှာမြည်လို့ရတယ်နော်သိလားပြင်းစင်ပြီးတဲ့နောက်မှာမမြည်ရတော့ဘူးသိလားတန်ခါတော့ယူရတာကွာဦးပြနိုင်မမြည်ရအောင်အဲ့လိုသက်တဲ့အချိန်မြည်မကြည့်ဘူးတန်းချက်သွားတယ်မှန်ပြီလို့ချက်တယ်ငန်းသားငန်းရှင်သားမကောင်းဘယ်လိုအဲ့လိုမလုပ်နဲ့အကြီးညိုလွန်သွားတာလည်းမစားရဘူးအဲ့လိုလည်းမှန်တယ်ဒီမှာ तू ကကြားဆုံးမုံကိုခံရတော့ဘူးပါဆိုပြီးတော့အလုတ်ခံနေအဲ့ဒါလူတဲ့အခါမှာဖះမှာလူခံစရာရှိလားဘယ်စင်ကွယ်ခဲ့တော့တပိတ်ကလွန်ခဲ့တဲ့49ရက်တတတ49ရက်အလွန်ဝါဆိုအဲကဆုံးလာစမ်း15ရက်နေ့မနှက်ခင်းရကွယ်တာမလားကဆုံးလာ15ရက်နေ့မနှက်ခင်းသူစားတာနှုတ်စားလာကြတော့တပိတ်ကမရှိတော့ပြောပြောအဲကွယ်နေတပိတ်ပြောတာဖះတော့မှာတပိတ်ပြောဖះတော့မှာဖះလောင်းတပိတ်ပြောတာဖះကြတော့တပိတ်ပြောဘူးဖះဖြစ်ပြီး now ပြောဘယ်ရတာဟုတ်ပြတ်ပါတယ်။အတူဘယ်မှာတော့မတူဘူးအဲ့ဒါကြောက်သွားတာ။မောမလာတော့ဘူး။အဲ့ဒါနဲ့မြတ်စွာဘုရားကအထုခံစရာမရှိဘူးသူတို့ကလာလူတာဟုတ်တယ်။သူကစရာမရှိတော့ဘာနဲ့လူခံရမလဲဖရားလောင်းစိတ်နဲ့ကြံအဲ့ဒါဘာလို့သိကြုံတော့။နတ်မင်းကြီးလျောက်တဒတာဝိရုဏကဝိရုပခါဆိုစရုမာတဲ့နတ်ပြည်ကိုအစိုးရနတ်မင်းကြီးလျောက်လာ။လာပဲအိန္ဒအနီလာကြောက်ညိုတဲ့ဘိတ်ညိုမှောင်တဲ့အဆင်ရှိတယ်ဆိုတာအဲ့ညိုမဲနေတာလည်းမသုံးပါဘူးနော်။ညိုမှားလားစိတ်ရတဲ့ဘိတ်ကိုမြတ်စွာဘုရားကမယုတ်သေးသောဆက်ကလူတန်းညာမြတ်စွာဘုရားအိန္ဒအနီလာကြောက်ညိုတဲ့ဘိတ်လေးလုံးကိုအလုမခံ။ဒါညိုမှောင်တောက်ပြောင်းနေโยนไม่หอบแม่นไหนจองลั่นบะเปิงอ่ะจองถั่วอืมวนละถ้ายะฮันต้องสอนบ่ยะฮันต้องเอาละก้องนูไม่ถูกยะฮันละเอาละลูดิญะโนโลชินละอ๋อนี่ก้องนูไม่ถูกยะฮันเนี่ยมาอัสบุซูตะพยากะละไม่คันตะคาอะยองเนเน่ผั่วตะเป้หนอกซินเป้หนอกซินตะเป้ซี้อะญูยองบ่เนาะเป้หนอกซินซี้ตะจ่องญูตะเป้เลล้งกูอยู่ตะคาลาพี่รอแกตอะเดจาตะนัมมินี่เลียซอรอตะล้องลูคันละไม่ถูกพะยาเลล้งตะล้องลูคันละไม่ยะเปียงလေလောဖရားတပိတ်လုံးနဲ့မလို့သားအဲ့ဒါမြတ်စွာဘုရားတပိတ်လေးလုံးကိုတလုံးနဲ့ဖြစ်တော့အောင်အဋ္ဌိဌာန်ပြလိုက်တယ်တဲ့လေးလုံးကိုထပ်ပြီးတော့တရားပြတယ်တရားပြလိုက်တာနဲ့အနာလေးရှိတော့တပိတ်တလုံးနဲ့ဖြစ်တော့ကြောင်ကျူတပိတ်အဲ့ဒီတပိတ်ဖရားဖရားဖြစ်ကနေပြိဋိဘဆန်တဲ့အထိရှင်ရဏာဖရားပြိဋိဘဆန်ပြီးတော့အသာဝတိကိုပြန်လာအဲ့တပိတ်ကြီးပိုက်ပြန်ချလာတာဟောရှင်ရဏာအဲ့ဒီစားပါဘူးဒါဒါဟိုပါပြိဘောကစီတီပူဇော်ဖို့ရတယ်လာဖရားအသုံးဆောင်ပြစီတယ်ပြိဘောကစီတွေထိုက်တာအင်းရအောင်မလားနော်အင်းရအောင်အနည်းရမိုက်စီအဘဲမှာဖာဗလာထားလည်းမသိဘူးမြည်သေးဘူးရှိတယ်ခွေးရည်နေရှိတယ်တပိတ်ကမြည်သေးဘူးဘယ်ပြက်မှာလို့ဘုရားသုံးဆောင်ပြည့်စည်တာပူဇော်ပွဲရတာမပြက်စည်ဘူးဆိုတော့ရောမှာပြက်ဘူးဆက်စင်းရေရောစရိတော်မှာရှင်ဘုရားရတာကတောင်မွေးတော်တို့ရေစစ်ရေစစ်ရေသနုတ်တော်တို့ရှိတယ်မလားကတ္တဘာဘုရားရေသနုတ်တော်တို့ဘာတို့ရှိတယ်မလားရှိတယ်ကောလေးစုတတ်ပုံရှိတယ်ကောလို့ပြောရမှာကြားဘူးလားခေါရမဘုရားရဲ့စံတော်တဲ့အကုဒံဘုရားရဲ့ဘာဆိုလားလို့မလဲရေသနုတ်တော်တဲ့တောင်မွေးတော့တဲ့ဘာလို့မလို့ရှိတယ်ရှိတော့တဲ့တော့မထားဘူးလားရှိတယ်လေဆရာတောင်မွေးပါလို့တောင်ဟောပါဦးလူတွေကသဘောနဲ့ပူဇော်တာပါဘုရားကတောင်မွေးပဲလုပ်လိုက်မယ်လူတွေပူဇော်တာတချို့ကလည်းမလွတ်ဘူးလေဘုရားတော်ဒါပေမဲ့လူတွေပူဇော်တော့လေတချို့ကလည်းလူတွေပူဇော်လို့နဲ့တချို့တန်တဘူရဲလာဘုရားအလားချမ်းနေရဘုရားချမ်းပါဆိုလို့မင်းနဲ့ပူဇော်ဘုရားပဲချမ်းနေလို့ရှိပါလားဒါပဲလို့ဒါလူတွေကစိတ်အထင်ပေါ့ဒါသူတို့သဘောနဲ့သူတို့ပူဇော်ဒီရင်ကမင်းနဲ့ပူဇော်အဲ့ဒါအဲ့ဒါအပြေးမှာနတ်ပြနဗီယာစင်နာဘေးမှာတရားတော်ပူဇော်တဲ့ဘောအားမမှားစင်နေတာနော်ဘေးတော်မှာဒေသနာကိုဟောပြီးတော့နဗီယိုစင်နာနဲ့ဖရာကိုပူဇော်တာအားတရင်ကြောင့်မြေထွန်းတာအတိတ်ပဲမှတ်မှတ်နေတယ်မြေထွန်းအဖေဘာသာရေးအသိပညာရှိမှလည်းနားလိုက်တာအတိတ်ရေးအသိပညာဘူးတာလို့လဲအဲဒီမြေထွန်းနဲ့လိုက်ထွန်းတာမြေထွန်းနဲ့လိုက်ထွန်းတယ်တချို့ရှိသေးတယ်ဖျောင်းနဲ့မြေမို့ဖျောင်းနဲ့ခိုးရအောင်နေသေးတယ်မြေထွန်းနဲ့ဖျောင်းနဲ့မလေးမှုတ်ပြီးခိုးယူသွားတာလက်နဲ့ရိုက်ပြီးဟောက်ယူသွားတာပြီးမီဒီယာလိုက်ဆောင်တယ်ကိုယ်ကလေးတွေရှိသေးတယ်လောက်ရဘူးလားပြင်ရဘူးအဲ့ဒါအဲ့ဒါမပြောသေးဘူးအဲ့ဒါနဲ့အဲ့ဒီညီကိုနှစ်ယောက်ရောက်လာပြီးတော့မုံကျော်ကြီးပြားဆောင်မို့လှူလှူပြီးတော့နုမောရနာတရားဟောတရားတော့မရဘူးပါဆိုတော့တမစရာတရားမဟုတ်ရသေးတော့တန်ခါယရနာမရှိသေးဘူးမရှိသေးတော့ယရနာအသုံးမှာဒွေဝါစိကတရဏကောင်ခမရတို့ဘုရားမဆုမှာပါရမလားဒွေဝါစိကတရဏကောင်အေဒံအေဒီမယံဘန်းနေဘဂဝန္တံတရဏံကိစ္စာမှာဓမ္မင်စာဖရာကောင်တရားတော်ကောင်တပြည့်တော်တို့ပူဇော်ပါတယ်ယုံကြည်သီးမှာစိကပ်ပါတယ်ဆိုပြီးတော့အရင်ဦးဆုံးဗုဒ္ဓဘာသာပြောတယ်လေမြန်မာနိုင်ငံလူမျိုးတွေနော်ဟုတ်တယ်မလားအဲတရဏကိုစောက်ရတာဖေကဗုဒ္ဓဘာသာဖြစ်တာပဲလေလူတွေတဲကအရင်ဆုံးဗုဒ္ဓဘာသာဖြစ်ခွင့်ရတာမြန်မာပြည်ကလူစာနာချင်းမြင့်ခွင့်ရတာလေမြန်မာပြည်ကလူ
song kai khwin ya la le ni ma bi ya lu phaya phit pi lo yong so tin khwin ya la le ni ma bi ya lu le ma bi ya raw ma ku ta ku a lo lo ne pe ya lu lu kai ku si seri raw ti khwin ya ai seri ya san raw ai seri bian di ya de la bi lo thu bian de la le seri seri raw seri raw ta mai ma si de ma la na ngai ba li di ya lan lu we le ai ma piao da ba we တော်စင်ကြည့်ပါဦးရောက်သွားပြာသူတို့လည်းရွေးလူရဲ့နှကားလည်းလူတယ်ဘယင်းတစ်ပါးလည်းကြားတယ်လူထားသေးတယ်ဘုရားဆန်တော်သူပြန်ပေးရပြန်ပေးတာမို့ထိထားလိုက်တာပြန်လာတာကောဘုရားကသူတို့တက်တာရွေးရတာသူတို့ပူဇော်ပွဲရွေးရတာဆိုရင်သူတို့စီမှာရှိပါလိမ့်ဒါတပြိတော့တည်းရွေးပူဇော်ပွဲရွေးပြီးပေးတာဆိုရင်တပြိတော့စီရောက်ပါလိမ့်သူထိထားထားပြန်လာတာကောဆန်တော်ဟမ်အဲ့တော့တက်တာဆိုင်တော့တခုတရားတစ်ခုတည်းကဟုတ်ပါဘူးကောင်းလုံးပြန်ဖျားစီကြံရတာဟုတ်လေစံတော်ကတပစ်တပင်းစီတပင်းစီလေစံတော်ရှစ်စီစာတဆူတဆူရောစာတောက်တော့ဆန်ဟုတ်ပုံတပင်းစီတပင်းစီတပင်းစီတပင်းတို့တဆူခေါ်တော့ရှစ်ပင်ပေးလိုက်တာဟွဘောရည်သားမြတ်စွာဘုရားစစ်ကကူးွယ်ပိုးစွယ်ပွင့်ရန်အလုံးကတကစုံတကူချင်းမြတ်တော်မူပါသတော်ညရလက်ရတော့လက်ရတော့ဆိုတာညာလက်တော်နဲ့ကိုတော်မြတ်ဥကောင်းကိုသုံးသပ်ပြီးတော့စံတော်တန်ဒီကိုပေးသနာချင်းမြတ်ပါတယ်အဲ့ဒါကုံတယ်ညတော်နဲ့စံတော်တက်ကိုရကြတာအညရကိုသုံးတော်တယ်လုံးမလားဝမ်းမြောက်ပြီးဩကလာဇနပုပ္ပခရဝတိမျိုးပြန်လာကြကြတယ်စန္ဒတကိုရှိုးကြဲမှာထည့်တယ်ဇီရီတော်တိထားကိုဝယ်ကြတယ်။ဒါပါလေ။အာဇာယရဏလင်းလုံးပင်တတ္တဟာမှာဖြစ်ခဲ့။အာဝေနတတ္တဟာနော်။အာဝေနတတ္တဟာမှတ်သားစရာတော့အထူးမရှိဘူး။ဘာအထူးရှိတယ်လဲ။တပ်ဗုဒ္ဓနဲ့ဗန္လိကကုန်းတဲ့ကြီးနောင်ရလာပြီးတော့ဆုံးကတ်သွားကြတယ်။စန္ဒောရသွားကြ။အဲ့တော့ဒီပြောဒီဘိုင်းကိုဒီကဗျာလေးနဲ့ဒီကဗျာလေးတွေနဲ့ဆုံးအောင်ရတော်နိမိတ်တန်နဲ့မဆုံးတော့ဘူးလား။ဆုံးအောင်။ဒါရီဆရာတော်ဖျားကြီးရဲ့ဒီရလေးကိုတော့ကြက်ထားဖို့တင်တယ်နော်။ခွန်းနဲ့တတ္တထာမှာခုနှစ်ပတ်ဖြစ်စဉ်ဘောရဝင်လင်းကခင်ဗျားတော့ခုနှစ်နှစ်ဖျားရှိကိုပဲသိတာမလားဒါလည်းရှိဘုံရောင်ထွန်းတိန်စောမှုနေဘုံရောင်ထွန်းတိန်စောမှုတိန်ဘုံရောင်ထွန်းတိန်စောမှုနေပင်းချင်းတဲ့ချွေရမှန်ပြီဘောရီကြံငန်းအောင်ရွှေရွှေညောင်နန်းဝဲထူဆန်းအလောင်းမြေမပေါတာရောင်တောင်းမှန်းနေရွှေပလင်းထသက်ပင်ညုဒညံကိုရပြင်းတတဟရဲ့ဖွဲ့ခွေလရပင်ငိမ့်တတ်တင့်တယ်သုံးဆံပဲဒီဘုံကျွဲလာဥပွဲပဲကိုနာကျင်မြောက်ထတတဟအတွင်မာရပဲလံပလင်းပြံမဧတံတုစုရတ်တော်မူလရကြည်ပြူငိမ့်ချံပလင်းနန်းကိုဖြောင်းတန်းစကုစိမ့်စိမ့်စုလရသုံးလူရှင်ပင်ပျော်စားရွှင်သည်ကြည်လင်ညွနုဝဲပဲကိုသောဉ္ဇင်မြောက်ထာတတ္တဟာတွင်ဗောဓိပင်မမြောက်ခွင်ဥတ္တရာစဉ္ညံသာ၌လူလာတုံခေါ့ကြွချီလျောက်၍ဘုံတော်ဖျားပျော်စံစားသည်တရားစဉ္ဇင်လျက်ပေကိုလဲဇင်မြောက်ထာတတ္တဟာတွင်ဗောဓိပင်နှင့်ပလင်ထွန်းတော်အနောင်မြောက်ဝံအံ့လောက်ဖျားယရဏရိတ်ငိမ့်ယရဏရိတ်ငိမ့်စာရွှေအိမ်၌ကျင်းကျင်းဖန်ခါဗိဓမာကိုမဟာညာနာသာဂရဖြင့်ဗုဒ္ဓရှင်ပင်သုံးဆင်းခြင်းသည်ရောင်ရှင်၆ဖြာညီလို့ကိုငါးခြင်းမြောက်ထာတတ္တာတွင်ဗောဓိပင်မှာရှေခွင်ပြုတ်ပါယတ္တိတာဝံကြီးစွာမြင့်ခေါင်စိတ်ကြောင်းညောင်း၌ဘုံခေါင်ပရမေစံပဲနေသည်ယိုသည်မြတ်တို့ဝဲပေကုန်၆ခြင်းမြောက်တာတတဟာတွင်ပလင်းရွှေညောင်းအရှိတောင်း၌ညရောင်လိုလိုရေညိုပြည့်လျံကြပန်းညွတ်ယုံပန်းမျိုးစုံသည်မုဇလိန်တာအိုင်းသာဖြန့်ခြင်းကြည့်ပင်ရင်ဝဲတနင်းလူဆွေစံပဲနေသောမုလေထံပြင်သွန်ချခြင်းကြောင့်မွေမင်းရဟန်းဗပြင်းဖြန့်လျက်ချီအံ့တကိုဆောင်းငါမုသည်စေချိုးတံပါတော်ကြောင့်ကိုသာတတမတတဟတွင်ဘောဓိပင်မှာတောင်ပြင်လက်ရာမြေမျက်နာဝဲအာသာယရဏမြေရခေါ်တွင်လင်းလွန်ပင်၌သဗ္ဗညုဖယပျောဆန်းသာသည်ကြီးမညာတော်ဖွင့်လို့ကိုထိုခဏပါအယမြာကိုစီသွားတရာကြီးညိုစွာလင်းဝန္ဒနာမာနာခါရဝဖြင့်ဥချညုကြိုးကျွန်ုပ်ရှိခိုးသည်ကောင်းညိုခတ်သိမ့်ပြည့်စေတော်သာဓုအားလေးကိုတော့ကြက်ထားပေါ့ကောင်းနေတာဟိုဘောတော့အပိုင်းဘယ်လောက်လဲ31အဲတတတတာစုံရောစုံအောင်တော့ပြောပြပါ